Chào ta ở Thủ Nhà. Xin chào. ဒီကအခမ်းအနားအစီအစဉ်
ရမိုးကုတ်မင်းကလေးမုံရမှုစင်ရန်ကုန်တောင်သားဓမ္မရတေမဟုတ်ရတာကျောင်းလိုက်ကြီးများ၏အဓိပတိနိုင်ငံချုပ်နိုင်ငံတော်မဟာကမထနာဆရိယာဓမ္မကတိကဥစနာမြတ်တရာပြည်ရင်းပြည်မှသာသနာ့အကြောင်းဓမ္မရတေနိုင်ငံချုပ်ဆရာတော်ဘုရားကြီးကဒီကုန်းချုပ်ဩဝါဒကထာမင်းသားချင်းနှင့်အခမ်းအနားအစီအစဉ်ချုပ်ရာဗုဒ္ဓသာသနာ့စီတံတိကျလို့သုံးပြရွတ်ဆို၏အခမ်းအနားကိုရုံသိမ်းခြင်းလို့ပဲဖြစ်ပါတယ်ခင်ဗျာအခမ်းအနားအစီအစဉ်တိရနမောတသသုံးငယ်ရေဆိုရင်အခမ်းအနားကိုဖွင့်ပြပြကြပါယင်းဒီဆောင်စွာပန်ချပါရစေနမောမြတ်မောင်မြနိုင်ကြသည်ဖ
chân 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 December 22nd.
ยังคงได้เดินทางที่เล็กลงยุดแน่ตายาก็เอาสุดแต่แล้วก็ชีวายังคงมันเลยอันยันแล้วไม่ได้ติดเนื้อจริงธรรมารันดีบอกว่าจะเจ้าได้จริงแน่เสียงจะมาที่เราอ่านก็ยามาที่เอเยียสิธรรมารันดีဘောဂဝိပဿနာတရားစဉ်နဲ့လောကဆင်းပြန်ဝါယေသာဝနာဒုက္ခပြမဝေယဝဆံအသင်းသူအသင်းသားများဓမ္မရံတိသာဝနာပြုကောင်းဆောင်ခြင်းဖြစ်ကြတဲ့နာယကကျောင်းဆရာတော်အမှုပြုသောနာယကဆရာတော်များအနုနာယကဆရာတော်များဓမ္မဂရိကဆရာတော်များကမ္မနာသရိယဆရာတော်များပရိယတိစာချကဏဝါစကဆရာတော်များဓမ္မရတိကုလရတိတရေတိလင်မသရိတမြင့်တည်ရေတနာဆရာတော်များသာနာတော်ဘုရားပကနေပြီးတော့မှညာတော်အောင်ဆောင်ရဲ့ရှိတော်တော်ဝန်ခံဆရာတော်များအမှုပြုလည်းရေမြမတနင်္ဂလုံးမှာရှိကြတဲ့ဘောဘမန္တန်ဘုံရမုံဆယ်ရန်ကုန်တောင်းတာအမှုပြုသောမြမပြေရရရှိဓမ္မရတိမိသားစုများရဲ့ပထမအကူဆုံးအကျဉ်လူခေါ်ဆရာတော်နဲ့ဘုန်းကြီးတို့ဗဒုတိယအကျဉ်နဲ့ဆုကြပါလို့ပထမအကျဉ်ကတော့ဘုန်းကြီးတို့မန္တလေးမြို့မှာကျမနိုင်ငံပြည်ဖြစ်ပါတယ်အခုဒုတိယအကျဉ်ကတော့ပြင်းဒီဓမ္မရံဒီရန်ကုန်ကျောင်းလိုက်ကြီးရန်ကုန်ဓမ္မရံဒီမဝေးလာကျောင်းလိုက်ကြီးမှာဒါစီရင်ကျမပြုလုပ်နိုင်ခဲ့နေတယ်ဖြစ်ပါတယ်အဲဒါဒီကနေ့ဓမ္မရံဒီမိသားစုများရဲ့ဆုံးမဖွဲ့တော်တို့ကျောင်းဓမ္မနာကျဘုမဆရာတော်ကတော့အရှိတမြတ်များဓမ္မရံဒီသာမန်လောကပြမဝေယဝိသံအမှုဆောင်ပမတိလူချင်းမင်းများဓမ္မရံဒီနိဗ္ဗာန်ကုသလဒါနသာမဏပြည့်စံလောကဟာလမ်းစဉ်တိတိလေးပါးသွားပါရဲ့အလိုတော်အတင်းတို့အတင်းသာအတင်းသာအတင်းမှာအကျိုးတော်ဆောင်များသမရဏိကုလရတိတရင်ကျိလိမ္မာသရဏမြေရင်ကျိလိမ္မာဌာနဆရာဆရာမမြန်ဓမ္မရဏိပုံညာတမ္ပါရအတင်းသူတင်နာမြန်ဓမ္မရဏိကလျာဏယုဝတိအတင်းသူတင်နာမြန်အားလုံးကိုယ်ဤချမ်းမာခြင်းစိတ်ချမ်းသာခြင်းခရယနှလုံးအိမ်ဤကျိလင်တန်ရှင်းခြင်းနဲ့ပြည့်စုံကြပြီလေရှင်နာမြတ်ဗုဒ္ဓဟောကြားတော်မူအပ်သည့်ညသစ္စာဓမ္မဒေသနာများကိုကိုယ်တိုင်လည်းနာကြားနိုင်ပါစေ၊မှတ်သားနိုင်ပါစေ၊ပွားများနိုင်ပါစေ၊အားထုတ်နိုင်ပါစေ။နာကြားမှတ်သားပွားများအားထုတ်သည့်အတိုင်းလည်းကိုယ်စီကိုယ်ကနှလုံးသား၌ညဗုဒ္ဓညသစ္စာဓမ္မများအစစ်အမှန်ကိဝါပြီးတော့ငြိမ်းအေးတဲ့ဘဝလောကကြီးကိုတည်ထောင်နိုင်ပြီးမိမိနဲ့တတ်သူတန်းများအများဝေနေတတ္တဝါများလည်းပဲရရှိအောင်အကျိုးတော်ဆောင်ပြီးတော့လောကီလောကုတ္တရာတမင်တော်မင်္ဂလာအပေါင်းနဲ့အားလုံးပြည့်စုံနိုင်ကြပါစေလို့ရှိလို့စွာပဏာမဆန္ဒပြုရင်းဓမ္မရံဒီမိသားစုများအားလုံးမင်္ဂလာပါဒီနေ့ဒီနေ့ရန်ကုန်တိုင်းဒေသကြီးလက်ခုမြို့နယ်တာရာကောင်းအုပ်စုပရဲကောင်းကြီးရာရန်ကုန်မန္တလေးအမြန်လမ်းမိုင်တိုင်းတင်မြောင်းပြည့်ဓမ္မရဏိမောဟိတာအကြောင်းခံဒီနေရာဒီဒေသဤဌာနမှာဒုတိယအကျဉ်းများဓမ္မရဏိဤသားသမီးဤစုံညီပွဲတော်ဘုရားပထမအကျဉ်းလုံးကမန္တလေးဓမ္မရဏိမောဟိတာအကြောင်းနဲ့ကြီးမှာကျမပြုလုပ်နိုင်ခဲ့တယ်။အဲတော့ကတော့ဘုန်းကြီးတို့ဘောဘန္တိဘောမြွာမူဆယ်ဌာန၄ခုပဲရှိပါသေးတယ်။အခုတို့တက်လာတာကဘောကောမန္တိဘောမြွာမူဆယ်ရပုံတောင်းတာနှစ်ဌာနတို့တက်ရရှိပါတယ်။ပြီးတော့ဘုန်းကြီးတို့အများစုလို့ရှိတယ်ပဲဓမ္မရတိနိဗ္ဗာန်ကုသလဌာနအတိတ်ကြီးကိုအမှန်ပြီးတော့ဖြည့်ဆွဲပြီးတော့မှဖြည့်တင်းလာတဲ့အတွက်ကြောင့်ဘုန်းကြီးရဲ့ဓမ္မရတိသာသနာပြုပွဲမိသားစုတွေဟာ
ဝိရောတိမန္တိဓမ္မရံတိမိသားစုတစ်ခုတည်းနဲ့တာဂရနောက်ကဟံနဲ့နိဗ္ဗာန်အသင်ထောက်ပြင်မဲ900လောက်ရှိပါတယ်မနပိုင်းပွဲဆိုရင်တို့မန္မောဂုတ်တိရံုံဓမ္မရံတိဓမ္မနိဗ္ဗာန်ဘာသာအသင်ထောက်အများကြီးတက်ရောက်နိုင်မှာဖြစ်ပါတယ်အခုတော့မနေ့ကျတော့လည်းရံုံမြို့ကအလံပရိသတ်၅ရောင်ချောဒီခန္ဓာကြီးကျေနပ်ဥဒ္ဒစမင်္ဂလာခန္ဓာနဲ့ဓမ္မရတိဘဝိဒာကျမ်းမကြီးဘုပ္ပွေဝိနည်းရာတိဝိတ္တကမသိတော်ကြီးယေရနာဥဒ္ဒစမင်္ဂလာအခန္ဓာကြီးကိုတွေ့ရပါကြမယ်ရံုံမြို့နေရရဒိနာအတိတိမှာရှိကြတဲ့နိဗ္ဗာန်ကုသလဒါနာကာမနာပစ္စယလောကလာသိပစ္စည်းလေးပါအသင်းဝင်အလူရှင်၅ရောင်ကျော်နဲ့ဘုရားတို့ဓမ္မရံဒီယောဂီကျောင်းသားစာရိတ္တယောဂီကျောင်းသားအလူရှင်ပေါင်း၂ရောင်ကျော်အစားကြီးတော်ပရိသတ်ကြီးတွေဒီမှာရောက်ရှိရေးအတွက်ဆောင်ရွက်နေရတာဖြစ်တဲ့အတွက်ကြောင့်တို့တချို့တောင်းဝန်ကြတဲ့ပုဂ္ဂိုလ်များကလာနိုင်လို့ပေါ့လေမနာခန္ဓာအစီအစဉ်ကိုဘုရားတို့20နှစ်နေမနက်ပိုင်းကအစီအစဉ်သားတာပါမနက်ပိုင်းဆိုလို့ရှိရင်တို့အားလုံးတက်ရောက်လာကြဖို့အကောင်းဆုံးရည်ရထားမိသားပါတို့တော့ဘုန်းတော်မှာဒီအကြောင်းတက်ကတည်ထောင်လာကြလည်းပဲအားလုံးကြားသိတော်မူကြတဲ့အတိုင်းပဲအဲတနည်းတနည်းဆိုပေမဲ့လည်းတကယ်တမ်းတက်ကတကယ်တမ်းအစာဥတီစောက်တဲ့တန်လေးကတနည်းနဲ့တလားပဲရှိသေးတယ်ဒါကြောင့်မလို့ဘုန်းကြီးတို့မှာအချက်ကလေးအများကြီးကြားတဲ့ကနေတော့မှဟိုဆောင်ရွက်လိုက်ရတဲ့အတွက်ကြောင့်မလို့လည်းပဲဘုန်းကြီးအာဒီဘွဲရရဆောဆောကြီးရောက်ရှိမှဆိုတော့ဘုန်းကြီးကဆုံးကြီးပွဲတော်ကိုပြန်လှုပ်ချင်လှုပ်ချင်တဲ့ရည်ရချက်ကလည်းကြာခဲ့ပါတော့ဘာသာဘုန်းကြီးတို့ဘာဖြစ်လို့ဒီဆုံးကြီးပွဲတော်ကြီးလှုပ်ချင်တာလဲမန္တိကလည်းပဲမန္တိနိပတ္တမန္တိဓမ္မရံဒီတိတန်ကြီးရံဝါလည်းရံတော်ဓမ္မရံဒီတိတန်ကြီးမောကကလည်းမောကဓမ္မရံဒီတိတန်ကြီးတသိန်းတွေတို့အဲ့လိုမျိုးတိတန်ကြီးတခန္ဓာနာကြီးနေကြတာတူတူဘုန်းကြီးရဲ့သုဒ္ဓဘုရားကာရဏရဲ့တဆရာရတော့မဟုတ်ဆိုတော့ဗျာကြီးဥပနိတိယနဲ့တောဘာရနဲ့ဖြစ်တော့ဓမ္မနာတိဆရာတော်ရဲ့လက်ညှိုးမှာကလေးဒီတော့မှာဘုန်းကြီးတို့စိတ်တူညီညာသာသနာပြုကြတဲ့အခါမှာညီရင်အကုန်မောင်ရင်နှမတကယ်ကိုပဲမိသားစုစိတ်တမ်းနဲ့သာသနာပြုခြင်းနဲ့ရင်းနှီးစေခြင်းနဲ့အကျွမ်းဝင်စေခြင်းနဲ့လိုအပ်ချက်ကလေးတွေလည်းတသိနဲ့တသိကိုညီပံဖို့ဆောင်ရှားစီခြင်းနဲ့ဘုန်းကြီးတို့ဒီမကြခင်မှာဆိုလို့ရှိရင်ခင်ဦးဓမ္မရံဒီမဂုတ်ဝတ္တနာပြန်ပွားရေးအသိကြီးဆိုတာကလည်းပဲဟိုမှာတည့်ရဝင်လက်ဖွဲ့စည်းပြီးသွားပါပြီဘဟုမှာတည့်ရဝင်တည်သွင်းပြီးတော့မှအတိပြည့်ုံပဲကျန်မာတော့တယ်ဒါလည်းပဲဘုန်းကြီးတို့ခင်ဦးဓမ္မရံဒီမဂုတ်ဝတ္တနာပြန်ပွားရေးအသိနဲ့ပြန်ပွားရေးဌာနတစ်ခုကပွားပွားဆွတ်ဆွတ်မကြခင်မှာပေါ်ထွန်းလာတော့မှလည်းဖြစ်ပါဒီတော့အခြားခြားတော့ဒေသဌာနအတိတိမှလည်းပဲဓမ္မရံဒီမိသားစုအတိုင်းဝိုင်းတဲ့ကနေပြီးတော့မှတာဝန်ပြုလုပ်ငန်းတွေကိုဆွမ်းဆွမ်းတက်မှလက်တွဲတာဝန်ပြုခြင်းနဲ့ပုံပုံများလည်းပဲအများကြီးပေါ်ထွန်းလာကြအောင်မှလည်းဖြစ်ပါတယ်။အဲ့တော့ဒီလိုညီလာခံချင်းမပေးရခြင်းရဲ့အဓိကရည်ရွယ်ချက်ကတော့ဘုန်းကြီးတို့ဓမ္မရံဒီမိသားစုအချင်းချင်းတိုင်းတိုင်းပင်ပင်ဤဤနိုင်နိုင်စစ်စစ်လုံးလုံးညီညီညွတ်ညွတ်ပြီးတော့ဓမ္မရံဒီမိသားစုများရဲ့လုပ်ငန်းစဉ်ကြီး၃ခုရှိပါတယ်။အဲ့ဒီ၃ခုဒီပရိယတ္တိဆိုတဲ့လုပ်ငန်းစဉ်ကြီးတစ်ခုပฏิပတ်တိဆိုတဲ့လုပ်ငန်းစဉ်ကြီးတစ်ခုနဲ့စရိတ္တပညာမြင့်တည်ရေးဆိုတဲ့ရင်းချိတ်လိုက်မှလုပ်ငန်းစဉ်ကြီးတစ်ခု၃ခုရှိပါတယ်။အဲ့တော့ဘယ်လိုစရိတ္တပညာမြင့်မားရေးဆိုတဲ့လုပ်ငန်းစဉ်ကြီးတစ်ခုဟာမပါမဖြစ်အလမနာအရေးကြီးပါတယ်။အာလုံးသောဓမ္မရံဒီမိသားစုယနေ့လုပ်ငန်းနောက်လာလူကြီးယနေ့ဘုံဘုံမှာအစအာလုံးသောပရိသတ်ဒီကမ္မကြီးကမ္မပြမမရှိကြတဲ့ခရစ်ဘွားတော်ယူတဲ့ရောက်လာကြတဲ့ပရိသတ်ကြီးဟာအမှန်တော့ဘုရားဒီကမ္မဘုန်းကြီးဆုနကပြများခဲ့တယ်လို့ဓမ္မပိမှန်တော်ယန္တအုပ်စ်စီမဲ့နေရာမှာဘုန်းကြီးတို့ခန္ဓာချင်းမှူရခဲ့ပါတယ်တော်တော်လည်းပဲလုပ်ငန်းတွေဟာအခက်အခဲမျိုးမျိုးရာသီဥတုမျိုးမျိုးကြောင့်လုပ်ငန်းတွေကလိုချင်တဲ့တက်ကမရောက်ပဲနဲ့ဂျာရန်မှာအခက်အခဲပေါ်ရာသီဥတုကြောင့်ပေါ့နော်ညီတွေကပြော့တော့ဘာမှသက်ကတူလို့ထဲလို့မရအဲ့ဒီခန္ဓာကြီးရှိသွားတဲ့အတွက်ကြောင့်
နည်းနည်းလေးအဲလိုနည်းနည်းများပါတယ်ပေါ့နော်ဒါကြောင့်မလို့အပြင်မှာပြိဿကြီးကဘုရားတို့ဓမ္မရတ္တိဒါဆိုပြိဿကြီးအပြင်မှာဟဲ့ဒီတစားရှိတယ်အပြင်မှာထဲထဲဝင်လို့ဝင်လို့မရနိုင်တော့အပြင်မှာနားထောင်နေရပြိဿကြီးအများကြီးကြံနေတယ်ဆိုလို့ရှင်နာကတော့ဘုရားတို့ဓမ္မရတ္တိဒါဆိုတာပฏิပတ်တိတစ်ခုတည်းနဲ့မဟုတ်ဘူးပရိယတ်တိဘုရောမန္လေပရိယတ်တိသာသနာကြီးတည်ထောင်ထားပါပြီပြီးတော့အရိမန္လေရတမေကြောင့်ငါရအစရှိတဲ့အပြင်ငလတ်ကြီးအစရှိတဲ့အပြင်ဒါရီလေရတေချာပူချာလက်တွေအတင်နာမှုတို့လက်တွေပရိယတ်တိတောင်းနေဆရာမများကနဝစကဆရာမများစကဆရာမများဦးဆောင်ပြီးတော့မှတောင်းနေဆရာမများနဲ့ဆောင်ရွက်နေဖြစ်ပါတယ်ဆိုလိုချင်တာကတော့ဘုန်းကြီးတို့ဒီပရိယတ်တိသာသနာ့ဆိုတာကဒီရန်လုံးဓမ္မရတိရိတ်တာတစ်ခုတည်းအတွက်မဟုတ်ဘူးဆိုတာတော့အလုံးနားလည်စင်ပါတယ်အဲ့တော့မဟုတ်မှန်းလေးမောင်ရမစေရန်တောင်းတာအစချင်းများဖြင့်ဘုန်းကြီးတို့ဩဝါဒနိုင်ငံမှုနဲ့အညီတည်ထောင်ခဲ့ကြတယ်အရိတာအတိတ်မှာအနာဂတ်မျိုးဆက်တဲ့တို့တည်ရဖို့အတွက်အားလုံးဒီမိသားစုတွေတည်ထောင်ခဲ့တဲ့ဓမ္မရတ္တိရိတ်တာကြီးရေရှည်တည်တံ့ခိုင်မြဲရေးအတွက်ဒီသာသနာတော်ကြီးဘုသူဆက်လက်ကောက်ကွယ်ပါလေဘုသူဆက်လက်ထိန်းသိမ်းပါလေဘုသူတွေဆက်လက်ဆောင်ရှားပါလေဘုသူတွေဆက်လက်ပြောင်းပါလေဒါတည်းအရေးကြီးပါအဲ့ဒီဖွဲ့စည်းပုံတည်းအရေးကြီးပါဖွဲ့စည်းပုံတောင်းတင်းဖို့လုံလံအရေးကြီးပါအဲ့တော့ဖွဲ့စည်းပုံတောင်းတင်းဖို့သာသနာ့ရဲ့အခြေခံအုတ်မြစ်တည်ပရိယတ်တိမူလသာသနာ့ကအာလသာသနာ့ရဲ့အသက်ဟာပရိယတ်တိဖြစ်ပါတယ်ဒါကြောင့်ဆုလိုချင်တာကတော့ဓမ္မရတ္တိမေတ္တာစုညာအာလောနာအော်ဒီနာဝတ္တကြပြိဋ္ဌာယမှာပါအော်တို့ရဲ့ဓမ္မရတ္တိမှာလုပ်ငန်းကြီး၃ရပ်တယ်နံပါတ်၁ပရိယတ်တိပရိယတ်တိဟာလုံလံအရေးကြီးတဲ့လုပ်ငန်းကြီးတစ်ခုတို့ပရိယတ်တွေကိုထောက်ပံ့ရမယ်ပရိယတ်တွေကိုချီးမြှောက်ရမယ်ပရိယတ်တွေကိုပူဇော်ရမယ်ပရိယတ်တွေသာသနာအလုပ်ဟာတို့ဓမ္မရတ္တိမိသားစုရဲ့အဓိကပြဏာကြတဲ့လုပ်ငန်းကြီးတစ်ခုပါလားဆိုတော့အလုံးအလုံးကောက်မှာကိုယ်ဝန်ထားကြပါဒီချက်နှစ်ချက်ကပရိပတ်တိဖြစ်ပါတယ်အဲ့တော့ပရိပတ်တိပရိယတ်တိနဲ့အညီကျေးဇူးရှင်ဘုဂုဆရာရဲ့ဥပနိတ္တယာတိုက်တွေ့မတိအတိတ်တုန်းကလည်းဘုလိုဆက်လက်လက်ချစ်တက်လာကြတာဘုန်းကြီးတို့ဓမ္မရတ္တိမောဂုံရဲ့1993ခုနှစ်ကစတင်ပြီးတော့မှဘုန်းကြီးတို့မောဂုံမြို့မှာစတင်တည်ထောင်ပြီးတော့တာနာပြုတ်ခဲ့တာကဒီကနေ့2018ခုနှစ်ဆိုတာ2025နှစ်တန်းနဲ့ကိုရောက်ခဲ့ပြီဖြစ်ပါတယ်။အဲဒီတန်းကာလအတွင်းမှာဘုန်းကြီးတို့ကြိုးစားခဲ့တာပရိပတ်တိနဲ့ပတ်သက်လို့ကျေးဇူးရှင်မောဂုံဆရာတရားကြီးရဲ့ဥပနိတယအမျိုးသက်ကိုပဲဘုန်းကြီးတို့ကြိုးစားပြီးတော့မှဟောပြခဲ့ပါတယ်ကြိုးစားပြီးတော့ကျေးဇူးဆက်ခဲ့ပါတယ်။အဲတော့မောဂုံဆရာတရားကြီးကံတဲ့တရားရှိကိုယ်တော်မြတ်ကြီးရဲ့အလိုတော်ကြပရိယတ်တိနဲ့အညီသွားခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်မလို့ပရိပတ်တိနဲ့ပတ်သက်လို့လည်းဘုန်းကြီးတို့ဒီဓမ္မကတိကဆရာတော်များကိုဝေထုတ်တဲ့အခါမှာလည်းမဟုတ်ဆိုတော်ဘုရားကြီးရဲ့ဥပနိတယတစ်မျိုးနဲ့အတွက်ပရိယတ်တိနဲ့အညီပေါ့ပေါ့ညွှန်ပြကြဖို့အမြဲတမ်းပဲလမ်းညွှန်မှုတွေပြုခဲ့ပါတယ်။နှစ်တိုင်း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 မှလည်းမဟုတ်မြို့မှာဓမ္မကတိကသင်္ကန်းဆိုတော့မှခုလစ်ပြီးတော့မှဝါရွေ၃လလုံးပို့ချပေးခဲ့ပါတယ်။နောက်များဆိုလို့ရှိရင်ရံဓမ္မရတ္တိဘုဝေတာကျောင်းသားကြီးမှလည်းပဲဓမ္မကတိကသင်္นานကိုဘုရားတို့ဒီကောင်းဆောင်မှုဉာဏ်သင်္นานနဲ့စီမံခန့်ခွဲရေးဉာဏ်သင်္นานတွေဘာသာရေးသင်္นานတွေအဲဒီသင်္นานကောင်းဆောင်တဲ့အညီဓမ္မကတိကတွေကိုပြန်လည်ပြီးတော့ဝေထောပြီးတော့မှဒီအမေတို့ဒီအဖေတို့ဒီမိသားစုတို့ဒီကနေ့တည်ထောင်ခဲ့တဲ့သာသနာတော်ကိုဒီတန်ခါရကပြန်လည်ပြီးတော့မှစောင့်ရှောက်ပြုစုနိုင်ဖို့အတွက်ဓမ္မကတိကများကနဝစကစာချဆရာတော်များဆက်လက်ပြီးတော့မှဝေထုတ်ဝင်ယူသွားရမှာလည်းဖြစ်ပါတယ်အလမတန်အရေးကြီးပါကောင်းပြီဆရာတော်တန်ခါတော်ကရှိတာမမမမရက်တက်တက်ချွတ်ချွတ်သာသနာပြုနေဒီကနေ့မိခင်မခင်တွေဒီကနေ့ဓမ္မရတိမိသားစုအတွက်ဟုတ်ပြီဒီမိသားစုတွေဒီအမေတွေဒီအဖေတွေဒီသားတွေကွယ်လွန်သွားပြီနောက်ထပ်မျိုးဆက်တဲ့လူရှာပါနောက်ထပ်မျိုးဆက်တဲ့လူရှာပါအဲ့ဒါကိုဘာနဲ့ပေါ့မလဲစာရိတ္တမြတ်ကြီးနဲ့ပေါ့မှာဖြစ်ပါတယ်ဒါကြောင့်ဓမ္မရတိကုလရတ္ထတာယဉ်ကျေးပင်မှာစာရိတ္တမြတ်တီရေးဆိုတဲ့လုပ်ငန်းကြီးတရားမရှိမပြေလို့အလားပါအဲ့ကြောင့်မလို့ယနေ့အာလုံနဲ့ကြာတိတာတဲ့အတိုင်းပဲယနေ့မြန်မာနိုင်ငံမှာရှိနေကြတဲ့ဗုဒ္ဓဘာသာတော်တော်များများမှာဘာသာရေးအသိတရားတွေအာနေအာနေအာနေလို့ပါခဲ့တယ်။အဲ့ကြောင့်ခဏကရက်ကူးရေးဌာနကကလေးမနေတဲ့နေရာမှာအင်တာဗျူးနဲ့ပုံရှာတော့ဘုန်းကြီးရေမြန်မာနိုင်ငံမှာရှိတဲ့တပည့်တကာဓမ္မတွေကိုအထက်တန်းသာဗုဒ္ဓဘာသာလို့ဖြစ်အောင်လည်းပဲဆရာတော်တိုက်တွန်းပြီးပြောပြပါအောင်ခင်ဗျာ။သူတို့လေးတွေလူငယ်တွေရဲ့နှလုံးသားထဲမှာတောင်မှမြန်မာနိုင်ငံကဗုဒ္ဓဘာသာဝင်ဒီမှာဘာသာရေးအသိတရားပြည့်ပြည့်နဲ့အားနည်းလာတာဆိုတာကိုဒီကလေးတွေတော့ရိပ်မိနေပြီဆိုရင်ကျန်တာတော့တွေးမနေတော့။အားကြောင့်မလို့အမေတို့တည်တောင်းခဲ့တယ်အဖေတို့တည်တောင်းခဲ့တယ်ဒ
ကနေ့ဓမ္မရဏီမိသားစုဆရာတော်တန်ခါတော်များကုဆောင်မြေတော်တားခဲ့တဲ့ဒီတာနာရေးတာကြီးဌာနကြီးဘယ်သူမသူတွေဆက်လို့ဆောက်ရှောက်ကြမှာလဲတန်ခါရီအတွက်တန်ခါရီတိုင်းကနေတော့မှပြုစုပြောင်းတဲ့ပရိယတ်တိဓမ္မကိကသင်္ကန်းကျောင်းများလေးစီမံခန့်ခွဲရေးကောင်းဆောင်မှုဒီပညာသင်တန်းလေးပို့ချပေးကြတာဟုတ်ပြီဒါတွေကိုဆက်လက်ပြီးတော့မှပစ္စည်းလေးပါးအနေနဲ့ပံ့ပိုးကူညီဆောက်ရှောက်ပေးမယ်အလူရှင်ဆိုတာလက်တကျွယ်နဲ့တူတဲ့အလူရှင်ဟာလိုအပ်ရဲ့ရှိပါသည်။ဒါကြောင့်မလို့ဘုရားလိုစာရိတ္တပညာမြင့်တည်ရေးလူငယ်ဓမ္မသင်္นานတွေလူငယ်အမျိုးဝဓမ္မသင်္นานတွေနောက်ဆရာဆရာမမြင့်တည်ရေးသင်္นานတွေအနောက်ပြီးတော့ညီချင်းလေးမှာနိပြသင်္นานတွေညီချင်းလေးမှာမြင့်တည်ရေးဓမ္မသင်္นานတွေသင်္นานမောင်မျိုးစုံကိုပို့ချပေးနေရတာအပူအလုံးအပူတို့ရဲ့ဓမ္မရာသီသာသနာကိုဆက်လက်ဆောက်ရှောက်မှာမျိုးဆက်တစ်တွေကိုငွေထုတ်ပေးနေတယ်လို့ဒီလိုသဘောပေါက်နားလည်စေချင်ပါတယ်။ဒါဟာဓမ္မရာသီရဲ့ခြေပြန့်လှစွာသောအတွေ့အကြုံတစ်ခုပါ။အဲ့တော့ဒီ3ရက်ဒီတို့ဓမ္မရာသီရဲ့အသက်ကြွေးကြောဖြစ်ပါတယ်။1ပရိယတ်တိ2ပရိပါတိ3စာရိတ္တပညာဖြစ်ပြီးရည်ဖြစ်ပါတယ်။ပြီးတော့ဒီလိုစုံကြီးပွဲတော်ကြီးကိုပထမအချိန်မှာဘုရားတို့ကျင်းပနိုင်ခဲ့ပါတယ်။တော်တော်တလောက်မများခဲ့ဘူး။အခုဒုတိယအချိန်မှာတတော်ကိုအများများဆဆာနဲ့တတော်ဆုံဆုံကြီးကြီးတက်ရောက်လာတာကိုလည်းအများကြီးတွေ့ရပါမယ်နောက်တစ်ခါတတိယအချိန်ညီလာခံကိုပုံပြီးတော့မောကောမန္တလေးမောကောမန္တလေးမုံရွာနဲ့ရန်ကုန်ဆိုတဲ့ဌာနကြီး၄ခုပုံပြီးတော့ဘယ်မှာကြမယ်ဆိုတာဒုတိယတတိယအချိန်ရဲ့ညီလာခံဓမ္မကြမယ်ဆိုတာပုံပြီးတော့အဆုံးပြတ်ပေးပါဦးပြီးတော့ဘိုးဘွားညီမညီနေစီဝေးပြီးတော့မှဆုံးဖြတ်ပြီးတော့မှဖြစ်ပါအဲ့တော့ညီလာခံကျင်းပတဲ့အခါကျတော့ဘုန်းကြီးမိသားစုတွေတွေ့ကြရတယ်ဆွေးနွေးကြရတယ်ချစ်ချစ်ခင်ခင်ရင်းရင်းနှီးနှီးညီနိုင်နိုင်ဆောင်ရွက်ကြရတယ်ဘာတို့ကအမျိုးမျိုးသောအချက်တဲ့ကြားကဆောင်ရွက်တာမလို့နောက်ဆိုလို့ရှိရင်ဘုန်းကြီးတို့ကဒီအသိလိုက်တဲ့အသိလိုက်အုပ်စုတွေပွဲပြီးတော့မှစာရတ္တိပြုစုတာတွေဆွေးနွေးတာတွေနောက်တော့ပြင်ကြတာတွေစာရဖတ်တာတွေအဲ့ဆန္ဒပါပြီးတော့မှလူငန်းအောင်လည်းပေါ်လာပြီးအခက်အခဲတွေဘယ်လိုဖြေရှင်းရမလဲပေါ့ဆူတွေသွားတာလေအဲ့ဒါမျိုးဆွေးနွေးရပါဖြစ်ပါလေပြီးတော့ဘုန်းကြီးတို့ရဲ့ဒီဓမ္မရံဒီမိသားစုဒီလောက်ဒီအင်အားတောင့်တင်းလာတာလေအဓိကပုံပြောချင်တာကတော့နိုင်ငံတော်ကခေအဆက်ဆက်တော်နိုင်ငံတော်အကြီးအကဲများရဲ့အထောက်အပံ့အတူတူအပံ့အပိုးမရခဲ့ဘူးဆိုရင်ဘုန်းဘုန်းတို့ဒီလောက်ဒီအောင်အောင်မြင်မြင်ဖြစ်လာမှာမဟုတ်ပါဘူးဒါကြောင့်မနိုင်ငံတော်အစိုးရကိုလည်းပဲခေအဆက်ဆက်တော်နိုင်ငံတော်အစိုးရအကြီးအကဲများကိုလည်းပဲတို့ဓမ္မရတိမိသားစုကောင်းကောင်းကိုမေတ္တာပို့တာချင်ရမယ်ဟုတ်လားနော်ဟုတ်ပါပါဘုရားအရင်အစိုးရနောက်အစိုးရမဲအစိုးရတက်တက်တက်လာတဲ့အစိုးရတွေတို့ရဲ့အရေးကူပြုစရာတို့ရဲ့မိခင်ဖခင်တွေလည်းဖြစ်ပါတယ်ဆိုတဲ့မေတ္တာတတ်ကိုထားပြီးတော့တို့ကသာသနာပြုရတယ်ဆိုတဲ့အခါမှာအာလုံးအာလုံးအာလုံးလည်းအစိုးရနဲ့တက်လာတက်လာတို့ရဲ့မိခင်ဖခင်တွေဖြစ်ပါတယ်တို့ကတို့ကိုဆောက်ရှောက်ရမှာဖြစ်ပါတယ်ဟုတ်လားနော်ဒါကြောင့်ပြီးခဲ့တဲ့အစိုးရကလည်းပဲအတွင်းဝင်ကြီးဖြစ်ခဲ့တဲ့ဒီတိုင်းပြင်းဝဥလာထွန်းကြီးကဘုံအများကြီးဆောက်ရှောက်ပေးခဲ့ပါတယ်တမနာကြီးတိတ်ဆိတ်အများကြီးဆောက်ရှောက်ပေးခဲ့ပါတယ်ဒီတိုင်းပဲယနေ့လက်ရှိအစိုးရကလည်းဘုံတို့ကိုဆက်လက်ပြီးတော့မှအတွင်းဝင်ကြီးဖြစ်တဲ့ဘာဥတည်နေတာနေပြီးတော့မှဆက်လက်ပြီးတော့မှဆောက်ရှောက်တယ်လို့မနေ့ပြန်အခမ်းအနားကြီးလိုလည်းပဲဝန်ကြီးချုပ်ကြီးကိုယ်တိုင်တက်ရောက်ပြီးတော့မှအချိန်အပြည့်ထားပြီးတော့မှချီးမြှောက်ပေးသွားအောင်မှလည်းဖြစ်ပါတယ်။ဒါရန်ကုန်ဓမ္မတော်တို့အားလုံးဓမ္မတရားကြီးမှရှိတဲ့ဓမ္မရံဒီမိသားစုတွေရဲ့စိတ်မှန်တဲ့မေတ္တာတရားတရားကြောင့်အဲ့ဒီမေတ္တာတရားတရားရဲ့တုံ့ပြန်မှုအားလုံးဖြစ်ပါတယ်။ဒါကြောင့်မလို့ခေတ်ဆက်ဆက်မှရှိလာတဲ့နိုင်ငံတော်အစိုးရအကြီးအကဲများအားလုံးကိုတို့မိသားစုများကဆက်လက်ပြီးတော့မှမေတ္တာတရားများဆင်ခြင်ပေးရမယ်။ဟုတ်လားနော်အဲ့တော့မေတ္တာတတ်တဲ့ပြန်ပွားမှတာနဲ့ဘုဒ္ဓနာလီယာတိတတ်ခံမှာဖြစ်တဲ့အတွက်ညီလာခံကျင့်ပါရခြင်းရဲ့အဓိကရည်ရချက်သည်ဒုက္ခချင်းချင်းတိုင်တိုင်မင်းမင်းညီညီနိုင်နိုင်စီစီလုံးလုံးညီညီညွညွဓမ္မရံဒီရဲ့ဘုရားတော်မြတ်ဖြစ်တဲ့တိပရိယတိနိပฏิပတ်တိနဲ့တော့စာရိတ္တပညာပဋိပဒနာကြီးတွေကိုစွမ်းစွမ်းတမန်ဆက်လက်ပြီးတော့မှကြိုးစားဆောင်ရွက်ကြဖို့နဲ့၎င်းစွမ်းစွမ်းတမန်ဆောင်ရွက်မဲ့လုပ်ငန်းကြီးမှာပံ့ပိုးပေးမယ်ဓမ္မရံဒီနိဗ္ဗာန်ကုသလဒါနဘာနာယိအသေးကြီးကိုလည်းပဲဒီကဲ့ပို့ရင်းခိုင်မာအောင်စိတ်စောစင်မှဆက်တမ်းတမ်းနဲ့လို့ဆက်လက်ပြီးတော့မှချီတက်ကြိုးစားကြမယ်ပြီးတော့တို့ဆရာတကားတွေအားလုံးဟာပုတုဇင်တွေနဲ့ပေါင်းဆက်ပြီးဖွဲ့စည်းကြတာဖြစ်တဲ့အတွက်ကြောင့်မလို့ပုဂ္ဂိုလ်ရေခံစားချက်ကိုဦးစားမပေးဘဲနဲ့အများဘူဝါရနဲ့သက်ဆိုင်တဲ့ပတ်သက်လာတဲ့လုပ်ငန်းမှရင်အများဘူဝါရကူတာ
ူစားပေးဆောင်ရပြီးတော့မိမိရဲ့နှလုံးသားရဲ့ခံစားချက်တွေကိုခဏလေးချိန်အများအတွေ့တက်ညီလက်ညီတို့ညီကောင်မတော်များတွေဆက်လက်စူးစမ်းမယ့်ပွားများအထောက်ကြပါစို့လို့တိုက်တွန်းရင်းနဲ့ဘုံဘုံတို့ညီလာခံချစ်ပါရကြီးရဲ့အတိတ်ကရည်ရွယ်ချက်တော့ချက်ကိုဘုန်းကြီးအပွင့်ဩဝါဒအမှာစကားနဲ့ပြောကြားပြီးဒီကောင်ကိုဆုံးသတ်ပါတယ်အားလုံးတာလူခေါ်စနေရခဲနာအစီအစဉ်300ဇေငုံဓမ္မရတိမဟုရတာကျောင်းနိုင်ကြီးဥက္ကဋ္ဌကြီးအကမဟာသီရိသုဓမ္မမဏိသောတာထရာချမ်းမြေတေဂုဥနိုင်ယမိမယိကကျိုးစုံဝမ်းမြောက်ကြောင်းနှုတ်ခွန်းဆက်စကားပြောကြားပြပါရန်လေးစားစွာပန်ကြားပါရရှငမြတ်ဗုဒ္ဓဘုရားရှင်ရဲ့သာသနာတော်ကြီးတော်ကဆောက်တဲ့ခုနေရောက်ပါဘူးအားလုံးကျေတို့ကျောင်းသူတော်တော်များများနိုင်နိုင်ရဲ့နည်းနည်းရက်ကနေလာကြတဲ့ဘုံဘုံမြုမန္တလေးမြုဘုံရွာမြုမူစဲတောင်သာတောင်သာမြေဓမ္မရတိမြုဖြစ်မဲ့ခင်မြုခုနည်းတူစွာပဲဒီကြီးနာသာရှိတယ်နမ်ခံမျိုးတွေမျိုးတွေရဓမ္မရန်ဒီနေပတ်သက်စရာတော့အားလုံးကြွားလာကြတဲ့စုံကြီးတက်ရောက်လာကြတဲ့ပုဂ္ဂိုလ်ပေါင်းကိုမြတ်ဗုဒ္ဓဘုရားရှင်ရဲ့38ဆရာမြတ်လာနဲ့ပြည့်စုံကြပါစေလို့မင်္ဂလာပါလို့ဆုတောင်းပါတယ်အဲတော့ဆရာတော်ရဲ့ဟောတာအရကျွန်တော်ဒီဝမ်းမြောက်ကြောင်းကိုဆက်နေဒီဘဝမှာမိသားစုရှိရှိတစ္ဆာဉာဏ်လေးနဲ့ပြောတော့မှဖြစ်ပါလေ။အဲတော့ဓမ္မရန်ဒီအခွင့်အားလုံးဟာအခုစုံရတဲ့အားလုံးဒီဓမ္မရန်ဒီနဲ့ပတ်သက်သမျှဘာလဲလို့ဒါကျွန်တော်တနင်္ဂနွေလုံးမှာရှိတဲ့ဓမ္မရန်ဒီအားလုံးကျွန်တော်နဲ့တူသွားပဲ။ရန်ကုန်ရဲ့မန္တလေးရဲ့ခွဲကြတာလည်းရှိပါဘူး။အဲတော့ကျွန်တော်ရဲ့ကြိုးစုံမှုဝမ်းမြောက်ဝမ်းသာစွာကြိုးစုံမှုအနေထားမှာဆိုရှင်ဓမ္မရန်ဒီဘာလဲဆိုတဲ့ဘာလုပ်တယ်ဆိုတဲ့အနေထားလေးကိုအားလုံးကျွန်တော်ဝမ်းမြောက်ဝမ်းသာစွာကြိုးစုံရင်းနဲ့ပြောပြချင်ပါတယ်။ဓမ္မရန်ဒီဆရာတော်ဘုရားကိုထိတ်ထား၍ခန္ဓာရှိသောယုံနိုင်ရှိသောတတ်တော်အားလုံးကိုသစ္စာသိအောင်မြင့်မြတ်ပညာရအောင်လုပ်ပြီးတဲ့မြတ်ဗုဒ္ဓဘုရားရှင်ရဲ့ထိတ်တန့်အကြဆုံးလုပ်ဖို့ကျွန်တော်တို့ဟာလုပ်နေတဲ့ဓမ္မရံဒီအခွင့်ဖြစ်တဲ့ဆိုတဲ့အကြောင်းကိုအားလုံးသိရှိအောင်ဝမ်းမြောက်ဝမ်းသာစွာနှုတ်ဆက်ပြောကြလိုပါတယ်။အားလုံးကိုယ်တိုင်လည်းသိရမယ်၊ကျင့်လည်းကျင့်ရမှာဖြစ်ပါတယ်။တိုက်ပွဲမှာမဆုံးဖို့လည်းအရေးကြီးပါတယ်။အဲတော့ဒီစနစ်တိုင်းတာလေးမှာကျွန်တော်ပြောချင်တာကတော့တိုက်ပွဲမှာဗာတိုက်ပွဲလို့ဆိုသိမင်းတိုက်ပွဲပါ။အဲတော့ကျွန်တော်တို့ဟာရှမ်းပြည်နေရာပဲဖြစ်ဖြစ်အချင်းပြည်နေရာပဲဖြစ်ဖြစ်ရန်ကုန်တိုင်းပဲဖြစ်ဖြစ်ကျွန်တော်ကိုယ်တိုင်ပဲဖြစ်ဖြစ်အဲတော့ဆရာတော်ဘုရားရဲ့မဟုတ်ဆရာတော်ဘုရားရဲ့ကျေးဇူးနဲ့တော့တစ္ဆာတရားတွေဝါအောင်စုံစုံလေးလေးအပြည့်ဝလမ်းညွန်ခေါ်ကြပြီးတော့မှကျွန်တော်တို့ကျေးဇူးတော်ရှင်ဓမ္မရံဒီဆရာတော်ဘုရားရဲ့မိတ္တာတွေတရားတော်တွေရရှိပြီးတော့မှတစ္ဆာအနည်း16ချက်တို့ဘုရားရှင်မြတ်ဗုဒ္ဓဘာသာနာပြီးတော့မှကျွန်တော်တို့နိုင်ငံလုံးမှာရှိတဲ့ဓမ္မရံဒီအဖွဲ့တွေဟာတစ္ဆာမတိပဲနဲ့ပြုလုပ်နေမှာဆိုရင်တိမိနဲ့တွေ့တဲ့အခါမှာတိုက်ပွဲမှာရှုပ်မှုလာမှတ်ပါတော့။ဒါကြောင့်မို့ကျွန်တော်တို့ရန်ကုန်ဓမ္မရံဒီကိုစားရန်ကုန်မှာရှိတဲ့ကျွန်တော်အမရိကိုရဲ့ကိုစားအားလုံးတော့ပဲအနေနဲ့ရရှိတဲ့ဓမ္မရံဒီဖော်ဖို့လည်းအားလုံးမိတဲ့ရဲ့ခံနေတာဆရာတော်ရဲ့ကုသကပြောသွားတဲ့ဩဝါဒကိုဒီဝေနာကိုဒီကိုဝေနာမဖြစ်ပဲလေးထားဒါကဆောင်ရပြီးတော့နှလုံးမင်းပြီးတော့ကြည်ညာစေခြင်းပါလေ။တော့ကျွန်တော်တို့ရန်ကုန်ဓမ္မရံဒီကနေပြီးတော့ပြည်မအကျိုးနဲ့အချက်တွေအများကြီးရှိပါတယ်။ကျွန်တ
ျွန်တော်တို့ရန်ကုန်ဓမ္မရတိဘက်ကပဲလိုအပ်ချက်များလည်းရှိခဲ့ပါတယ်။နေ့ပြန်ဝယ်ပြီးဝယ်ကြည့်မပြီးခင်အချိန်လည်းလိုအပ်ချက်ရှိကောင်းရှိတာလည်းပါတယ်။အနေဓမ္မရတိများနေရာခြားထားဖို့ပိုင်းပါလေပဲ။ပြင်ပမှာတွားရောက်ပြီးတော့တဲခွာတဲ့အပိုင်းတွေလည်းလက်ခံဆောင်ပြီးတော့နေရာခြားထားဟာကိုကြည့်ကြည့်သွားလက်ခံပြီးတဲ့အပိုင်းတွေလည်းရှိခဲ့ပါတယ်။တော်ဝင်ခွဲဝေမှုလက်ခံရယူမှုအားနည်းချက်များလည်းကျွန်တော်တို့ရန်ကုန်ဓမ္မရာဇီအားနည်းချက်ရှိကောင်းရှိနေရှိပါလေထိုအချက်များကိုပြည်တော်ရှင်ဝတ်ကုန်ဆရာတော်ဘုရားကြီးနဲ့ဓမ္မရာဇီဆရာတော်ဘုရားကြီးရဲ့ဟောကြားတဲ့တရားတော်တိုင်းနဲ့ဩဘာမှမဟုတ်ပါလားလို့မိတ္တတရားနဲ့အားလုံးကျွန်တော်တို့မြင်ပြီးတော့ကျွန်တော်တို့ရဲ့ဒီရန်ကုန်ဓမ္မရာဇီရဲ့ဆရာတော်ဘုံကြီးညိုတဲ့အားနဲ့နိုင်တော့ဆရာရှိတော်ဘုံထားတဲ့ပုံမှာမကောင်းတာကိုပြန်ပြီးတော့အကောင်းမြင်စင်းနဲ့မိမိကြောင့်လည်းလေးစားတော့တင်ပြလိုပါလေ။ဒါကြောင့်အမြဲတမ်းမှဝမ်းသာစရာကောင်းတဲ့ကြည်ဥစရာကောင်းတဲ့ဒီအားလုံးတနေငံလုံးရဲ့ပြုစုပွဲကိုရန်ကုန်မှာအခုခပြားကျွန်တော်တို့ဆရာတော်ဘုရားရဲ့မိတ္တာနဲ့ချိန်ပပေးတာတော့လည်းကောင်းအခုတယောက်လာကြတဲ့အကုန်လုံးငယ်သီးသီးရနေအချိန်နဲ့ပြီးတယ်။အကုန်ကြလည်းခံနေ။နောက်ဆရာတော်ဘုရားရဲ့မိတ္တာကိုကျွန်တော်တို့ရန်ကုန်ပြိသက်တွေကိုအားလုံးဒါအလေးထားပြီးတော့ဒီနေရတာမဲ့ဓမ္မရတိဖွဲ့တယ်ဘလို့အခမ်းမှုဘလို့စီမံမှုဘလို့အစဉ်ပြောင်းကြိုးစားဖို့ဆိုတဲ့အနေထားတွေအားစအဲတော့မိုးကုတ်ဖွဲ့ရတယ်ကျွန်တော်တို့ချက်တိုရေးကဏ္ဍမှာအင်မတန်မှမမြုံမန်းနိုင်အောင်တာဝန်ယူပေးတဲ့အားလုံးကျေးဇူးတင်ပါတယ်နောက်မိုးကုတ်ကအမတွေဒါပြီးခဲ့တဲ့ညအခမ်းအနားမှာဒုက္ခခံပြီးတော့မင်းကြီးမင်းမနဲ့ပြုံးပြုံးနေတဲ့နေပေးတဲ့မြစ်တာတရားကိုမြင်ရတယ်ပဲကျေးဇူးတင်ပါတယ်နောက်ကျွန်တော်ရန်ကုန်ဓမ္မရတိရတယ်ပဲဒီရပိုင်းမှာလာရောက်ပူကြတဲ့တောင်းကိုယူပြီးတော့စာဝပြီးတယ်လေကျေးဇူးတင်ပါတယ်အဲ့တော့ဓမ္မရံဒီနဲ့ပတ်သက်သမျှပုံပုံပေါ်မှာကြီးညူပြီးတော့ကြီးညူပြီးတော့အားလုံးစာဝပြီးတဲ့လူတွေကိုအင်မတန်နဲ့ကျေးဇူးတင်တယ်လို့သိစားတယ်သိကြပါသည်နောက်ကျွန်တော်တို့အနေနဲ့ရက်ကလာကြတဲ့ဓမ္မရံဒီနဲ့ပတ်သက်သမျှပုံပုံတွေအားလုံးလည်းပဲဒီနေ့ဒီနေ့ဒီစုံကြီးပွဲမှာစာရွေးအားလုံးပဲသိစားတယ်သိကြပါသည်ကောင်းကျိုးလိုပါဆန္ဒနဲ့ပြုဝါကြပါသည်။နောက်ဆုံးကြီးပွဲမှာခန္ဓာငယ်ရောက်သစ္စာတရားများကိုတွေ့တိုးတက်မှုနဲ့ဉာဏ်ဉာဏ်ဆန်းဆန်းကြံကြံမှန်မှန်နဲ့ပြုဆောင်ရပါစေကြောင်းဝမ်းမြောက်ဝမ်းသာကြောကြားရည်နဲ့ဒီလိုဆုပါပါလေခင်ဗျာ။ကျေးဇူးဝင်တဲ့ကျောင်းမဟုတ်ဆက်စကားပြောကြားနေပါတော့။ဆိုင်ကုန်ဓမ္မရတင်ဘုခုဓမ္မရည်သားကျောင်းနိုင်ခြင်းဤဥက္ကဋ္ဌကြီးမဟာသီရိသနမမဏိစောတန္တရာဆိုင်မြေတခုဦးနိုင်ဦးမိဘရေအားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ဆက်လက်၍အခမ်းအနားအစီအစဉ်လေးရာမြမပြည်ရဲ့ရှိဓမ္မရတိမဟုတ်ရတာကျောင်းနိုင်ခြင်းများ၏တာသနာပြုလုပ်ငန်းစဉ်များအားအစီအခံစာများတင်ပြခြင်းအစီအစဉ်တွေဖြစ်ပါတယ်ရှင်။ပထမအဆုံးဝေကုပြုဓမ္မရတိကျောင်းအမှုဆောင်အဖွဲ့အတွင်းရေးမှူးလေးဦးတာဝမ်းမှတာသနာပြုလုပ်ငန်းစဉ်များအားဖျက်ချတင်ပြပေးပါရန်လေးစားစွာမှတ်ကြားပါတယ်ရှင်။ဒါလည်းအဲ့ဒီလိုကျွန်တော်ဒါလေးပြောတာပေါ့နော်နောက်ဆုံးပတ်သားမှာဘာသာရေးပွဲမှာ
အခမ်းအနားပြီးတဲ့အခါမှာကျွန်တော်တို့လက်ကိုကြည့်တာမလုပ်ရဘူး။ဒါလို့ပြောပြရမယ်နော်။ဒါလေးဥပမာကြပါကျွန်တော်တို့နိုင်ငံသားဆိုရင်နော်။အဲ။ကျွန်တော်တို့တရားဝင်တစ်ခုမှာကျွန်တော်တို့အောက်ချုံတယ်။ဒါကြီးဒီကနေတော့တော်တော်များများ။ဒီမှာ။ကဲကျွန်တော်စက်စာဖတ်ပါမယ်။သာမတ်ဟောရကံတပရတိလူမိတ်တာကကြီးဖွဲ့စည်းပုံလုပ်ငန်းစဉ်ဆောင်ရွက်မှုစီရင်တာဖြစ်ပါလေ။လောလောတာမတ်ကုညာသာသနာတော်မြတ်ကြီးအရှိခတ်၍ဒီနာပါစီချင်းကျွန်းလာကြည်ရောရဲ့တပရတိလူအညီနာမဖြစ်မြတ်စွာတပရတိဆရာတော်ဘုရားစတည်၍သာသနာ့လုပ်ငန်းများအထွန်းခွန်ဆိုင်ဆောင်ရွက်တော်မူခဲ့သည့်ဓမ္မရတိမူလဓမ္မအစအဦးဆုံးကျောင်းလက်ဖြစ်သောမင်္ဂလာရည်သားသူလူမျိုးအုံမြင့်တရားရဓမ္မရတိလူမျိုးရည်သားတို့ကြီးစတင်ဖြစ်ပေါ်လာခဲ့ပြီးလုပ်ငန်းရှင်များကိုဓမ္မရတိသာကဓမ္မရတိမိသားစုများသိရှိနားလည်ပြီးပရာပိဋိကံရေဝဲလမ်းစဉ်ကိုပြပြအပ်ပါလိမ့်မယ်။မဟုတ်ဘူးဓမ္မရတိလူမျိုးရည်သားကြီးဆောင်ရွက်ရရှိတော်လုပ်ငန်းရှင်များမှာဝါရီကလာတလာမြေကြီးဆယ်ရက်ဒီစကံများဖွင့်ခြင်းပြည်ရန်တွင်စုပေါင်းဘောလကမြန်မာနိုင်ငံရှိဝင်ဆယ်ရက်ပြစ်ကံများမစ္စတာတန်ပြုလေးချင်းကဆိုလာဆယ်ရက်ဒီအစကံများပြုလေးချင်းတမဟာဒီကုလာရတိကရေကြီးလေးမှာပြင်းများပြုလေးချင်းတမဟာဒီကုလာရတိကရေကြီးလေးမှာသူငယ်ဒုတိယစကံများပြုလေးချင်းတုံညတမာရလူငယ်ဘုံဆောင်တင်းကြီးဒီကောင်လေးအာယုဇုံများဆက်ကလောက်လုံးချင်းအစီအစဉ်များကိုဆရာတော်ရဲ့ဟောအားကနေတောင်းလို့ရရှိပါလေကျောင်းရေးစွတ်ပြီးဖြစ်ပေါ်လာခြင်းကိုပြန်ပြပါမယ်။ဘုဂုမျိုးဓမ္မရာဇဝိဒါသတ္တိကိုသာသနာတော်နှစ်1536ခုနှစ်ဘောဇာပြည့်တဲ့1354ခုနှစ်ကကုလသန်းရှိရဲ့30/3/1963အင်္ဂါနေ့တွင်စတင်ပြန်ခဲ့ပါလေ။ဘုဂုမျိုးကိုအချင်းတူရဲ့မြန်မာနိုင်ငံလုံးလုံးသစ္စာတရားဓမ္မများခက်လက်ဝေရှားပြည့်စုံလာသည့်ဓမ္မရာဇဝိဒါသတ္တိကိုအင်္ဂါတော်ဩဝါဒစီရဧကမဟာပတ္တမဒုတိယဧကမဟာပဏိညတတိပဒံပဏိယတိသံဃာကြီးမှတိဗရဏနာယကဆရာတော်ပြည့်ကိုဩဝါဒစီရဆရာတော်အနေနဲ့ပြောင်းပြီးစတင်မိတာဖွဲ့စည်းရပါလေခင်ဗျာစတင်ကြောင်းတဲ့အချိန်ကာလကိုပြောချင်ပါရင်တစ်ပင်ဝါးပြီးတစ်ဖက်ပြည်ရဲ့ကြားမှာနှခမ်းပတ်လေမြေဆိုင်ပြန်တာသူ့မိုးကြောင်းနေတယ်ကျွန်တော်တို့ဓမ္မရာဇီရဲ့သမိုင်းစတင်ခဲ့မှာ ਨੇ ကျေးဇူးတော်ရှင်ဘုကိုဆရာတော်ပြည့်ကြီးသစ္စာတရားတော်များဆက်လက်၍စီရင်ပြတ်ပွားဖွင့်ပွနိုင်ခြင်းအတွက်ကြိုးစားအမှုတော်မူခဲ့တဲ့လူ့ဘုတ်တိတ်တာဓမ္မရတိလူမိတ်တာကလည်းဒီအခုခါတွင်ညပြားကတော့သာသနာ့လူများစီများသာသနာ့အဆောက်အဦများနဲ့ခန့်များစွာလာသောလူ့ဘုတ်ရဲ့ကျက်တည်ရေးဆောင်အခုတောင်းလိုက်ခြင်းနဲ့ကျက်တည်ရေးရှိပါလေဓမ္မရတိလူမိတ်တာတောင်းလိုက်ခြင်းကိုလူ့ဘုတ်မျိုးအရှိပါရဲ့ရှိတော်ပဲတောင်းတော်ပါဒီကအုပ်ကြီးခန့်ဆောင်မှာကျွန်တော်ဆက်ပါတယ်ရှိပါကနကြီးရောနာတာလမီကအဆောက်အဦများပါလို့ဒီဆောက်ကြီးနဲ့ဒီဆောက်ကြီးဒီဆောက်ဆဲတာလမီကအဆောက်အဦများမှာကာကြီးလေးဓာတ်တစ္ဆာနဲ့ကြောင့်ဓမ္မပိမာန်တော်ခွေဝိတုံကာမဥပရိပါဒာကအာကာသတိန်တော်ကငယ်ဝိနိယရံတိတိန်တော်ကာကြီးဓမ္မစာရီအလို့သမီးယောဂီဆောင်အမတ်1အမတ်2အမတ်3ငါဓမ္မအလေးစာကြီးတိုင်းစလုံးဓမ္မမာမကယောဂီဆောင်စာလင်ဘာရဝဇနာတက်ဆောင်ဇဝယ်အမှုဆောင်ယုံငန်းကုလရတိကယုံငန်းနိဗ္ဗာဒယုံငန်းနိဗ္ဗာဒစာအယောင်ခမ်းမှဇမြင်စွေလေးတခါရဝဇနာဆောင်စွန်းစားချောင်းဆောင်တော်ကြီးနှင့်ညအင်္ဂဓမ္မစာရီအင်္ဂလန်ယောဂီဆောင်အပါဝင်ဆက်လက်ပြီးဆောင်ပြီးသာသနိကအဆောက်အအုံများစွာကြန့်ရှိပါသေးတယ်ခင်ဗျာအခွက်ကြီးရဲ့သာသနာ့အမှုဆောင်အခွက်နဲ့ယုံငန်းတော်များကတော့လက်ရှိသာသနာ့အမှုဆောင်အဖွဲ့များနဲ့လုပ်ငန်းတော်များမှာဓမ္မရာဇီသာသနာ့ဘုရားအဖွဲ့မှာအမျိုးသားအမျိုးသမီးစုစုပေါင်းကျွန်တော်တို့နေရာနဲ့နေနဲ့ပတ်စည်းရပါတယ်။နောက်ဓမ္မရာဇီငိုဖို့ဒိဗ္ဗကုသလဒါနသာသနာ့ပစ္စယံတို့ကအတင်းတော့အဖွဲ့အမျိုးသားအမျိုးသမီးစုစုပေါင်းကတော့ကျွန်တော်180လို့ရှိပါတယ်။ဓမ္မရာဇီကုလရတိဒါရင်ကျင်းတွေမှာအဖွဲ့များကတော့ဆရာဆရာမအပါဝင်အလုံးဟာ150လို့ရှိပါတယ်။ပုံညတံပါရလူငယ်ပုံစွမ်းအောင်အတင်းကတော့အမျိုးသားအမျိုးသမီးစုစုပေါင်းတရာကျော်နဲ့ဖွဲ့စည်းထားခြင်းဖြစ်ပါလေ။ဓမ္မရတိတာဏလုကမြမဝေယဝစ္စအခွက်ကြီးအခွက်ကြီးရဆိုရင်ဓမ္မရတိနိုင်ငံကျောင်းဆရာတော်ဘုရားကြီးဩဝါဒလက်ညှိုးအောက်မှာဓမ္မရတိတာဏလုကများကိုကို
ဘုရားအာဒီယအာဒီဆရာတော်ကတက်တွဲကြီးစွာဘုရားသာသနာတော်များကြီးကိုနေရောင်လိုက်ရမှာဟာဝရထွန်းလင်းတိတန့်စီရန်အတွက်ကြာရအခန့်ကဏ္ဍကနေပြောမှာဝါမြောက်ဝန်တာစွာနဲ့တာဝန်ယူဆောင်ရည်ရတဲ့ဓမ္မရံဒီတာဝကမိသားစုများဖြစ်ကြပါလေ။နေဝနာသုဒ္ဓတာနာတာသနာပစ္စယယုဂအတင်းကြီးကို ตาลนะนิสสยานุกะอะเตนีโกตาลนะนิ2539ปุณณะ27ปุณณะดุติยาวาทนะสังเสยะ21ปุณณะละ2010ปีมาสัพพิติธรรมก็ชี้ได้มาเนี่ยครับวารีกาละวิปัตตนะเตยสังฆะเนี่ยพุทธะเนี่ยด้วยตาลนิกะอสัพพุเนี่ยโตตะอิสสะเนี่ยเจเจติมาตะเนี่ยพุทธะเนี่ยธรรมะรันติปริยัตติตาลนะรองเนี่ยนี้โตทอดปั่นอยู่เนี่ยไอ้วาทะอะเตนอกอะมุตาจุติ အတင်းတော့စုစုပေါင်း160ရုံနဲ့အတင်းဝင်အလူရှိမောင်းကတော့9000ကျော်ကြည့်တလားကြည့်ကဆန်းမြတ်ပေါင်းဝင်ရရရှိတယ်။တလားလေးအမူမှာ360ကျပ်ကျော်ရရှိရရှိပါတယ်။၎င်းအမူကရမများကိုဓမ္မဒေနာရဲ့ကကြုတ်ဆရာတော်ပြကြီးဩဝါဒနိုင်မှုဖြင့်ဗုဒ္ဓသာသနာတော်ပြကြီးအရှိခိုင်း၍တိတ္တနိုင်ရန်အတွက်လိုအပ်ကြည့်နေရများမှာထောက်ပံ့ရရရှိပါတယ်။ဓမ္မရတိဘုဘုဒီမသုဒ္ဓနာနာ ဣမနာသုဒ္ဓနာနာသာသနာပစ္စယယုဂအတင်းကြီးမြတ်ပါလေအလူဝင်ပေါင်းချုပ်စုပေါင်းရည်ဆက်ချက်ပြုလုပ်မြန်လာပွဲကြီးကိုမြစ်စင်တိုင်းပဲကျင်းပပြုလျက်ရှိပါတယ်။ဓမ္မရတိကုလားတိကယေတိမာဖွဲ့အနာဂတ်မြတ်တိမြေမောင်မညာငလုံးသားမဲ့ဗုဒ္ဓအစုံမမြာကေဝုစီယံအမျိုးပါနာသာသနာကိုကာကွယ်ဆောင်ချုပ်တက်စီယံကာယဝလညာနာဝလဇာတိတဝလပိတဝလဘောဂဝလဗလငါးကံကုပြုလာစီယံ ဘာသာသာသနာနှင့်နိုင်ငံတော်အတွက်အားကိုးအားထားပြုလိုက်သောလိမ္မာကြီးသောထူးချွန်ထက်မြက်သောလူငယ်များဖြစ်လာခြင်းအတွက်ဓမ္မရံဒီကုလားတိကဂျေဂျေလိမအဖွဲ့ကြီးကိုသာသနာနှင့်2005ခုနှစ်သုံးနှစ်သဘောနာဆန်းရှိရ26ရက်နလ2012ခုနှစ်စတင်ဖွဲ့စည်းတော်ပါတယ်ခင်ဗျာ။ဓမ္မရံဒီကုလားတိကဂျေဂျေလိမအဖွဲ့မှ လူညာလီဂျေလီမာပြည်နာများတနင်္ဂနွေဂျေလီမာပြည်နာများလူငယ်ဆရက်တရားစခန်းဝင်များအစိုးရစာသင်ကြောင်းများနှင့်ကိုပိုင်အထက်တန်းကျောင်းများမှာဇာရိတပညာမြင့်မားရေးအထောက်အပံ့ပြုခေါ်ပြောဝဲများတောင်ပေါ်ဒေသတိုင်းရင်းသားကြီးတော်များကိုရောက်သွားပြီးတော့အစိုးရစာသင်ကြောင်းများတွင်ဇာရိတပညာမြင့်မားရေးအထောက်အပံ့ပြုအပတ်စဉ်နဲ့ပင်ကြားရေးလုပ်ငန်းများဘုဒ္ဓဘာသာပြန်ဝဲများလူငယ်စာပေစုစုဝဲများ ရင်ကျင်းနေမှာမိပြဆရာဖြစ်တင်နာများတန်ဃာရောင်းညာနေဆရာဆရာမများတွင်ခေါင်းဆောင်ဦးနေစီမံခန့်ခွဲမှုတင်နာများအမြင်ဖွင့်တင်နာများအဘိဓမ္မာတင်နာများတင်ယုံမိတ်ဆက်တင်နာများကိုအောင်မြင်စွာနဲ့ဖွင့်လှစ်နိုင်ခဲ့ပါတယ်ခင်ဗျာ။ဘုဘုတို့နဲ့အပြင်ကုလားတိကရင်ကျင်းနေမှာတင်နာဌာနဘယ်ပေါ်မှာ300နဲ့300ဖွင့်လှစ်ထားပြီးတင်နာမှုဆရာများနဲ့တင်ကြားရေးဆရာဆရာမပေါင်း200ကျော်ဖြစ်တင်ကြားပို့ချခ
အနေနဲ့မြန်မာနိုင်ငံလုံးဆိုင်ရာရင်ကျေးလိမ္မာပြည်ပရင်အဖွဲ့ညီလာခံကြီးကိုခန်းနာတင်ပါတော့လဲကျင်းပနိုင်ကြတာလည်းတမိုင်းဝင်မှတ်တမ်းတစ်ခုဖြစ်ခဲ့ပါတယ်။ဘုံညာနမရငယ်ကုံဆုံးအောင်တင်ဓမ္မရတိအဓိပတိနိုင်ငံချုပ်ဆရာတော်ဗျာကြီးဩဝါဒနိုင်ငံလူကြီးဓမ္မရတိဘုရားမဆတ်လူငယ်မောင်မများမှကောင်းဆောင်ပြီးတန်ဃာတော်အရှင်သူမြတ်များသာသနာ့ပြုလုပ်ပေါင်းများဆောင်ရွက်ရပြီးဘယ်သူချမ်းသာနိုင်စေရန်ဘုံညာနမရလူငယ်ကုံဆုံးအောင်တင်ကြီးကိုသာသနာတော်နှစ်2552ခုနှစ်ဘောဇာတက်တဲ့1390ခုနှစ်တရင်ကျော်လာစံတည်းရဲ့30ရက်6လ2008ခုနှစ်အင်္ဂါနေ့မှာစတင်ပြီးတော့ဖွင့်စီခဲ့ပါတယ်။ဘာရင်း3လအပတ်စဉ်အပိနေ့မှာအရရင်းမြန်နာမှာချောင်းတုံမှာကြတော့တန်ဃာတော်အပတ်400ကျော်ကအာယုံဆုံးအဖြစ်ပြည့်စုံစရာအလုံးကအလိုရှိအတိအကျတို့ကလူများကတော့စွန့်နေတဲ့ဘဝလူပဲလူလမ်းဝင်ရများကအဆက်တော်နေချင်းလောင်းလူပလီရရှိပါတယ်။တရင်ကျော်လာပြီးတော့ပြန်နေနန်းနဲ့အယုံအချိန်ပါတယ်။နေ့စဉ်နေ့တိုင်းတန်ဃာတော်ရှိသူများတို့ကအယုံစောင်းနေတဲ့ကွာလူဝဲဝတ္ထုပစ္စည်းအစုံတို့ကိုစည်ရည်တာမဲစနစ်နဲ့လူလန်းခဲ့တာဆိုပြီးဆယ်ချိန်တိုင်တိုင်အောင်မြင်မှုလာချင်ရပြီပါလေ။ဘုရားသာမာရလူငယ်ကိုစွန့်လောင်းတဲ့စတဲ့ဘုရားချင်းမှာစားပြီးယနေ့အချိန်ဒီစွန့်လောင်းတဲ့အချိန်မှာအရာတုံးတော်ရှိခဲ့ပါသည်။အလိုရှိသူတို့လူလန်းတဲ့လူတွေပေါင်းပါလေ3000ကျော်တိတိကိုလူလန်းနိုင်ခဲ့ပြီဖြစ်ပါလေ။ဆောင်ရွက်ပြီး
သာသနာ့လုပ်ငန်းများကတော့တင်းကြံတွေစုပေါင်းလုံလပ်ရဟန်းများရှိပြီးွယ်ဆရာတရားစခန်းဘွယ်ကတော့26ကျင်းကြီးပါတယ်။ဘာဖြစ်ကာလတလားလေးတစ်ချိန်ဆရာရဲ့စခန်းဘွယ်စုစုပေါင်းကျင်းပါကြတာ123ကျင်းကြီးရှိခဲ့ပါပြီ။ဓမ္မတိကုလားတိတ္တရဲ့ကျင်းမှာတဏ္ဍမားခွင့်လေးတင်ကြခြင်းဓမ္မတိကုလားတိတ္တရဲ့ကျင်းမှာဆရာစခန်းကတော့၄ကျင်းရှိခဲ့ပါပြီ။တန်ခါတော့ညာအာယုဇုံဘုံဆွမ်းလောင်းရောက်လူကလေးအချိန်ပေါင်းကတော့130ကျော်ပြည့်ပြီဖြစ်ပါတယ်။ရောက်တော့မှကြတဲ့ဧည့်တော်များလေးတကွာဓမ္မရာဇီနာဝကမိသားစုအပေါင်းတို့ညာခေါင်းစဉ်တွေဘလို့ပဲကွဲပြားနေပါစေဓမ္မရာဇီဆိုတဲ့ခေါင်းစဉ်အောက်မှာကြီးရွယ်ချက်မှန်မှန်ဥတီချက်မှန်မှန်ဖြစ်ဓမ္မရာဇီအဓိပတိနိုင်ငံကချုပ်ဆရာတော်ဘုရားကြီးလမ်းညွန်ချက်တဲ့အသည့်ဓမ္မရာဇီသာသနာ့လုပ်ငန်းစဉ်များမှာပြည့်ညီလက်ညီပါဝင်ဆောင်ရွက်သွားကြပါစို့ပါဝင်ဆောင်ရွက်သွားနိုင်ကြပါစေလို့ဆုတောင်းပါတာတွေ့ရင်ဘုဂုံမျိုးဓမ္မရတ္တိဘောရိတာကျောင်းတိုက်ကြီးသာသနာ့ပြုလုပ်ငန်းများနဲ့အသေးအွက်များ၏ဖွဲ့စည်းပုံလုပ်ငန်းစဉ်ပြပြမှုကိုဤမြနိုင်ပြီးဤလုံးကမ္မအဆုံးသတ်ပါရညာမြို့သိအီလက်ထရောနစ်မှာပထမဆုံးမာဒီမြို့သိ90ကျပ်ကိုလူဝံရရှိခဲ့ပါတယ်
ပထမဆုံးဓမ္မမကအကြောင်းတော့ဥပ္ပိုလ်ကြီးလာတော့ရေချုံမှာ7,950ဖြင့်လူတန်းခုရရှိခဲ့ပါတယ်။တန်ခါတော်များနားနေကြတဲ့အတွက်ရေမွန်မိသားစုဥမ္မာမတော်ကြီးရေမွန်တပည့်မိသားစုကလည်း7,950လူတန်းခဲ့ပါတယ်။တူတာမိသားစုကလည်းနိုင်ငံဆောင်အတွက် 7,950 လူတန်းရရှိခဲ့ပါတယ်။အမေမာများမလာမိသားစုရေချုံမှာလည်းနိုင်ငံအကြောင်းဆောင်အတွက် 7,950 လူတန်းရရှိခဲ့ပါတယ်။ရွှေလာဝင်းမိသားစုမှာလည်းနိုင်ငံအကြောင်းဆောင်အတွက် 7,950 ရရှိခဲ့ပါတယ်။ရာဇန်တော်တာမိသားစုဥက္ကဋ္ဌကြီးဦးမြောင်ဝင်းဇနီးဒေါက်ကင်ဆန်းမင်းတို့မှာလည်းနိုင်ငံအကြောင်းဆောင်အတွက် 7,950 လူပါရရှိခဲ့ပါတယ်။ဝိလာတိတိတိန်တော်ကြီးအတွက်အန်ထုပ္စီကဒေါက်တာကိုဝန်စောဒေါက်တာဒေါ်နီဒီအဲမှာ 13,100 လူပါရရှိခဲ့ပါတယ်။အခုဆက်လက်ပြီးအများစုပေါင်းပြီးတစ္ဆာညာရောင်တတဗိမ္မာန်တို့ဒီ 3,950 ကုန်ကြံတိဆောက်နေပါတယ်။သုံးတဲ့ယောဂီចောင်းဆောင်ယောဂီ300အတွက်16ခန်းမှ16ခန်းပါတယ်တစ်ထပ်ကို3,600ခန်းလူနာမီဖြစ်ပါတယ်ပန်းလူမိသားစုဦးဆိုင်ခန်းမြတ်ဒေါ်နန်းလူမီနေဒီမတော်ချုံကျုံငိမ့်တော့မှာလဲစွန်းသားကြောင်ယောဂီဒီစွန်းသားကြောင်အတွက်ချက်3,500နဲ့အများစုပေါင်းကိုချက်ပဲ3,350ဘယ်လိုမှရရှိခဲ့ပါလဲပေါချမ်းသာအမေလမိသားစုမှာအိယတိသတင်းတိုင်းနဲ့ထပ်ကြောင်းဆောင်အတွက်7,500လူမှရရှိခဲ့ပါတယ်။ယခုတိဆောက်တဲ့ပရိယတိ300ကြောင်းဆောင်သတင်းဆောင်အတွက်ဆရာတော်မှ7,100အစုပေါင်းမှတိဆောက်ရရှိပါတယ်။စိတ်စပယ်မှုမိသားစုမှရေတွင်းရေကန်7,350ပေါင်းခန့်ကရေတွင်းနဲ့ခြေစဉ်ကိုလူနာခဲ့ပါတယ်။မြတ်စွာဘုရားမိသားစုမှရေတွင်းအမှတ်1ကို7,100ကျော်ခန့်ပုံကြံလူနာခဲ့ပါတယ်ဗျာ။ပရိယတိသာသနာအတွက်ပရိယတိဘူလန်သာသနာအာယုပရိယတိသာသနာသည်ဘုရားမြတ်ဗုဒ္ဓရေသာသနာ၏အသက်ဆုံးစီတိုင်းပင်မနေ့ဓမ္မယံသည်ကျောင်းတရေးသာရေးတည်နေပြီ2013ခုနှစ်တွင်စာသင်တိုင်းပွင့်လှစ်ရေးဆောင်ရွက်ခဲ့ပါသည်ဆရာတော်ရဲ့အညွန်ညင်းကြီးမှုနှင့်အနာဂတ်မာစာပြန်အတွက်ဒီစာသင်သားများကိုဝေထုတ်လျက်ရှိပါသည်ဒီခုချိန်ဒီစာသင်စာကြားဆရာတော်များနဲ့ကိုရင်ပါတရားကျော်ကိုပရိယတိစာသင်စာကြားလုပ်ငန်းများကိုအထူးလေးပေးဆောင်ရွက်နေပါသည်ဒီခေတ်မှာလည်းသာသနာတာမလီကျော်လင်္ကာရာများအစိုးရဆံဘော်များအတွက်တာမလီများအတွက်တင့်တော်သောကျောင်းတိုင်းများကိုပို့ဆောင်တင်ကြားရေးဝင်ရောက်ပြုစုခဲ့ပါတယ်ယခု2018ခုနှစ်တွင်လည်းကျောင်းတွင်းတွင်စာဝါများဆင်းရဲကြပို့ချရေးအစိုးရဆံဘော်ကွဲများကိုဝင်ရောက်နိုင်ပြီဖြစ်ပါတယ်ပရိပါတိလုပ်ငန်းများမှာဆိုတော့ဓမ္မယသည်ဘောဘေးသာကြီးပရိယတိလုပ်ငန်းများမှာဘာလို့ဘာပါတရားစခန်းပေါင်းဒေသအတွင်းမှာ62ကျင်းကျင်းပါပြီဖြစ်ပါတယ်။ဒီပိတ်ဒီပါတာမိငိတူတရားစခန်းဘွယ်မြို့ရဲမှာ26ကျင်းကျင်းပါပြီဖြစ်ပါတယ်။လူမဲ့တူတရားစခန်းဘွယ်10ရက်ကဒေသအတွင်းမှာ5ကျင်းကျင်းပါပြီဖြစ်ပါတယ်။ညာအတူတရားဘွယ်များမှာဆိုရင်မြို့ရဲမှာ55ကျင်းတိအောင်မြင်စွာကျင်းပဆောင်ရွက်နိုင်ခဲ့ပါတယ်ဗျာ။သရိတာပညာမြညာပြမားရေးတွေဓမ္မသည်ဘဘွေရေးတာကျောင်းတိုင်းကျင်းပါဆိုရင်မြန်မာနိုင်ငံလုံးဆိုင်ရာဗုဒ္ဓဘာသာယဉ်ကျေးတယ်မှာပြန်မော်ရေးဖို့မာလေးယဉ်ကျေးတယ်မှာစင်တာဖြစ်ဆောင်ရွက်နေပါသည်လူငန်းများလူငန်းစဉ်များမှာအကျယ်ပြန့်သည့်အတွက်တည်ဆန့်စီရင်စခန်းသာပတ်ကြားတင်ကြားလေးဖြစ်ပါရောဗျာဒီပြည်တော်တို့မာလေးဓမ္မယဉ်ကျေးဒေသကြီးဗန္ဒာယီတဲ့ပတ်မှုလားစဉ်ကြားစခန်းမများနင်းဒီပါတာကုသလဒါနအသင်းကိုငိုတီထောင်ပြီးစုဖူးများနဲ့သူကစုဆောင်မှာနေ့စဉ်ပြဆိုလာပြကြော်တယ်စူပေါင်းရေစချပေါ်မှာပြုလုပ်ခဲ့ပါတယ်။ဒါတော့ကျွန်တော်အခြေချက်မပြောတော့ပါဘူး။နေ့စဉ်ပြန်ပြ3,900ကျော်ရရှိပါရရှိခဲ့ပါတယ်။ဒီနေ့မနေ့ကတည်းက940ရရှိခဲ့ပါတယ်။ဓမ္မယသီဆရာတော်ဘုရားကြီးဩဝါဒဉာဏ်ညွှန်မှုကိုဒုတိယဆုံးခံယူတဲ့မြတ်ဗုဒ္ဓဤသာသနာတော်မြတ်ကြီးကိုသာသနာပြုလုပ်ငန်းစဉ်မှာဖြစ်ကြသည့်ဆရာတော်ချမှတ်တာလေပရိယတိပရိပတ်တိနေပရိပရိဒတ်လုပ်ငန်းများ၊ရင်းကျေးလိမ်မှဇာတိတ္တမြန်မာ၏လုပ်ငန်းများကိုဆက်ပြီးတော့ရှင်းလန်းပွင့်လန်းနေရတဲ့အစုပေါင်းညီများဆိုပါမယ်၊ကြိုးစားဆောင်ရွက်ကြရန်ဒီမျိုးလိုတန်လိုက်တာချထားပါရဗျာ။ယခုလိုရန်ကုန်ဓမ္မယံဒေသကြီးကိုကန္နာထေဝါသာတည်ထောင်ပြီးအကောင်အထည်ဖော်ဆောင်ရွက်နိုင်တဲ့တော့ဥက္ကဋ္ဌကြီးဦးနိုင်ဦးမြစတိဓမ္မယံဒီရန်ကုန်ဓမ္မမိတ်ဆွေများကိုလည်းအထူးဝမ်းမြောက်ကိုမြို့မတန်းနေမှာကြောင်းလည်းပြောကြားလိုပါတယ်ခင်ဗျာ။ဒီမိတော်တို့တန်နေထံကမာနေမျိုးဘုဘေးသာကြီးဓမ္မယံဒီဘုဘေးသာကြီးနာဂလူကြီးများအမှုဆောင်တာကတကာများနေပြီ
ဆရာတော်ဤဩဝါဒများကိုချမှတ်တဲ့လမ်းစဉ်များကိုမမကြီးတို့ယုံကြည်စားမြဲဆက်လက်ဆောင်ရွက်သွားမည်ဖြစ်ပါကြောင်းယုံကြည်ဆောက်သွားခြင်းညုံချုံးအပ်ပါသည်ရှင်ဗျာ
အခြေခံပညာကျောင်းဆရာဆရာမများကတတိယကျောင်းဘေးရဲ့ဒီဇင်ဘာကျောင်းဘေးရဲ့များမှာ၅ရက်မှ9ရက်ထိအခြေယူနေကြပြီပါလေဘုရွေကုံတော်ဩဃာတတရဏဂုံသီလပြည်သူနေပြီစသဖြင့်ဘာသာရေးအခြေခံများကိုအဓိကထားတင်ကြားပေးပြီးတင်ကြားသည့်စနစ်တည်ရှိမှတ်သက်ကိုလွှဲသလိုထည့်သွင်းနေကြပြီပါလေလက်ရှိသင်တန်းသင်ဆရာဆရာမပေါင်း200အထိရှိပြီပါပြီနံပါတ်5လူမှုအကျိုးပြုမင်္ဂလာတင်နန်းတင်နန်းပုံစံမှာမင်္ဂလာတရားတော်ကိုခင့်မိဒီပညာများဖြင့်ပေါင်းစပ်၍အထူးပြုတင်ကြားပြီးတော့တင်နန်းလူစားဖြစ်ပါလေ။ဘာသာရေးအနေဖြင့်မင်္ဂလာတရားတော်တစ်ခုသီးကိုတာခေါင်းဆောင်မှုလူမှုအကျိုးပြုဒီပညာများဖြင့်ပေါင်းစပ်၍တင်ကြားပေးခြင်းပုံစံဖြစ်ပါလေ။တင်နန်းအယူအဆမှာတင်နန်းတစ်ခုတစ်ခုမှာ25ယောက်မှ30အထိသာလက်ခံတင်ကြားပေးပါလေ။ပညာရှင်ကန့်တံတားပဲဘာသာဝင်နိုင်တဲ့ပြည်တော်တင် जा မှုချတဲ့နေ့စဉ်များဖက်သွင်းဆောင်ရွက်ပါတယ်။တင်တဲ့ရက်နေ့ဖြင့်အနည်းဆုံး5ရက်မှအများဆုံး9ရက်ရှိအချိန်တင် जा ပြီးတင်နာနာမရတော့တဲ့ကြည့်ပို့ချပြီးဖြစ်ပါတယ်။နံပါတ်6ခေါင်းဆောင်မှုစီမံခန့်မှုတင်နာ Leadership and Management Training ဖြစ်ပါတယ်။ခေါင်းဆောင်မှုစီမံခန့်မှုဘက်လည်းကိုတင်နန်းပုံစံအမျိုးမျိုး training design မျိုးပြင်ဆင်ပြီးတော့ထိထိရောက်ရောက်တင်ကြပေးပါမယ်။တင်နန်းအမျိုးသားမှာတန်ခါတော်များတည်တတ်တင်နန်း၊လီလာရှင်တည်တတ်တင်နန်း၊လူပုဂ္ဂိုလ်တည်တတ်တင်နန်းဆိုပြီးတော့ခေါင်းဆောင်မှုတင်နန်း design သုံးမျိုးအနေနဲ့ဆောင်ရွက်နေပါမယ်။ data တည်တည်ရှိဌာနမျိုးလုပ်ငန်းများ၊ private လုပ်ငန်းများမှာဥဆောင်နေသူများကိုအဓိကထားတင်ကြားပို့ချပေးပါမယ်။ဌာနမျိုးယာနဲ့ private လုပ်ငန်းများဆောင်ရွက်မှာစနစ်တကျဆောင်ရွက်နိုင်ရေးစနေရဒီမန်ခံခွက်နိုင်ရွယ်ရည်ရွယ်ကပို့ချခြင်းဖြစ်ပါတယ်။တင်နန်းများများအနေနဲ့ဆရာတော်များမှဥဆောင်ပါပညာရှင်များဆရာကြီးဆရာမကြီးများနဲ့ပေါင်းဆက်ပြီးပို့ချသင်ကြားပေးပါတယ်။တင်နန်းရဲ့အနေဖြင့်အနည်းဆုံး9ရက်မှအများဆုံး10ရက်အထိသင်ကြားပို့ချပါတယ်။လက်ရှိတင်နန်းသည်တန်ခါများ၊တိလရှင်များ၊လူပုဂ္ဂိုလ်ဆရာဆရာမများသူ့ဘောင်130ထိရှိသွားပါပြီ။နဘကောဘတ်စင်ရည်လိမ္မာတန်တန်းမန္တလေးမိုးကုတ်ဘုံရွာငူစေစရှိပြီးစရှိသောဌာနကောင်များတွင်နိုင်ငံသတိငယ်များအားတင်ယုံဆက်လိုက်အခမ်းများခွဲသင်ကန်းသာများခွဲစနေရတပတ်လျင်တရက်လျင်နှစ်နာရီကဘတ်စင်သင်ကြားပြီးတဲ့ဒဏ္ဍမုတ်တံဖြစ်ပါပဲရည်သွေးငယ်များကိုဘာသာရေးနှင့်လက်ပတ်တွင်ရှိ၍ဘာသာရေးသုံးမများမကြာခဏရရှိပြီးရင်ကျေးလိမ္မာသေးရန်အတွက်တဲ့ရုပ်ကိုရန်ဒီကမဟုတ်ရေသွေးငယ်များရင်ကျိလိမ္မာရန်ဗာရာဏပြည်သူသောဘဝရမကြီးစနေတကြတရားမှုချပြပါလေလက်ရှိအနေနဲ့တင်းတန်းတက်ကြအောင်နေတဲ့တားငယ်သွေးငယ်ပေါင်း 18,500 ကျော်တိရှိနေပါပြီနံပါတ်8ရေယာဉ်ကျိလိမ္မာတင်းတန်းတားငယ်သွေးငယ်များအားရေယာဉ်ကျောင်းပိုင်များတွင်အချိန်15ရက်ရက်30ခန့်ယူ၍ဘောရဝါဒပြင်ကန်းသာများကိုထိထိရောက်ရောက်တရားမှုချပြပါလေအခြေခံဘုရားဗလာပင်ကန်းသာအခြေခံဘုရားဗလာအပိဓမ္မပင်ကန်းသာအခြေခံပဋိစ္စသမုပ္ပါဒ်ပင်ကန်းသာဘာသာများကိုပို့ချပေးပြီးတော့စံပေဝဲတိသူပေဝဲများလည်းကျင့်ပပေးပါတယ်လက်ရှိအနေနဲ့သင်္တန်းစင်သားရဲ့တမိငယ်ပေါင်း 18,600 ကျော်ထိဝေထုတ်ပြီးဖြစ်ပါတယ်နံပါတ်9နေနဲ့ရကျေးလိမ္မာတင်နဲ့ရကျေးလိမ္မာပင်ကန်းသာများသင်္တန်းဌာနများဖွင့်ထားပြီးသင်ကြားပေးသည့်ဆရာဆရာမအင်အားမရှိသောသောဘဝလုံးလောကောဌာနများတို့အပတ်စဉ်လဲ့လေတင် जा ပြပါလေအချုပ်မှာအတန်းရောင်းများတွင်တင် जा ပြပါလေမိုးကုတ်ဒေသမှာအများဆုံးတင် जा ပြနေခြင်းဖြစ်ပါလေသင်္တန်းသားများကျောင်းသူကျောင်းသားများနေခြင်းလက်ရှိ18,000ကျော်တိပို့ချပြီးဖြစ်ပါလေနံပါတ်30ဇိုက်တပညာမြန်မာရေးအထောက်အပံ့ဟောပြောပွဲအတန်းရောင်းကလေးများကိုတန်ကြောင်ကလေးများအားဇိုက်တပညာမြန်မာလာတည်ရဲ့တာဝန်သိသိတာဝန်သိထားရှိတတ်တဲ့ရန်စိတ်သက်စီကံပညာဆိုင်ရန်မြန်မာလာတည်ရန်ရည်ရွယ်ပြီးစိတ်တကြဖော်ပြမှုချပေးပါမယ်။တဏ္ဍာရီကဖော်ပြရင်မိနစ်30ခန့်အမေ့ဖြစ်ပုံစံဖြင့်ဆောင်ရွက်နေပါမယ်။လက်ရှိအချိန်တွင်3နှစ်တွင်မှသင်္တန်းသားကျောင်းသူကျောင်းသားပေါင်းတသိန်းခွဲအထိပို့ချပြီးဖြစ်ပါတယ်။ဇိုက်တပညာနံပါတ်7ဇိုက်တပညာမြန်မာရေးအထောက်အပံ့ပြင်ပွင့်တင်တဲ့အခြေခံပညာကျောင်းဆရာဆရာမများနဲ့တရားသူဖွယ်သူများဟာဇိုက်တနဲ့ပြည်သူတည်တည်သီလမင်္ဂလာတရားစသဖြင့်ဘာသာများကို2ရက်3ရက်3ရက်အချိန်ရသလိုပို့ချပေးပါလေ။သင်္တန်းသားအကန့်အသတ်မထားပဲသင်တန်းပို့ချပေးပါလေ။လက်ရှိချိန်ထိ
တဏ္ဍနာပေါင်း9600ကျော်ထိတဏ္ဍမှုချပြီဖြစ်ပါတယ်။နံပါတ်7တက္ကသိုလ်လူငယ်ဇိုက်တာပညာမြန်မာရေးထူးတင်တယ်။အဒီတဏ္ဍတော့မိတ္တလာတက္ကသိုလ်လာရှုတက္ကသိုလ်မောင်ရတက္ကသိုလ်ရွှေဘုတက္ကသိုလ်အစရှိတော်တက္ကသိုလ်များဝင်ပြီးတော့တဏ္ဍပုံစံမှာရရှိတဏ္ဍဖြစ်ပြီးတော့တက္ကသိုလ်ကြောင့်စာသင်ရေးများကိုမထိခိုက်သေးဘဲတစ်နေ့လျှင်တဏ္ဍရွယ်ကန်အချိန်ယူနေကြပြပါပဲ။ဇိုက်တာနဲ့ပြည်သူပြည်တိမင်္ဂလာတရားစသည့်ပါဒံများကိုတင်ကြမှုနည်းနည်းကူတာပြီးဆွေတွေမိန်းချင်းကိုအဓိကထားပါပဲ။ဘာသာဝင်တိုင်းနဲ့တင့်လျော်အောင်တင်ကြမှုချလုပ်ပြီးအချိန်မီနစ်30ခန့်ယူ၍တရားအထုတ်ခြင်းပရိတိရှင်းကိုလည်းဆောင်ရွက်ပါလေ။အင်္ဂါနေ့မှကြာသပတေးနေ့ထိတပတ်လျင်3ရက်ယူပြီးသူစုပေါင်း100ရက်မှာ10ရက်ထိအချိန်ယူတင်ကြပြပါလေ။မိမိတို့ဒေသနဲ့ကိုက်ညီတဲ့တင်နန်းပုံစံများလည်းဆောင်ရွက်နေပါပဲ။လက်ရှိချိန်ထိတင်နန်းနာပေါင်း2800ကျော်ထိတက္ကသိုလ်ကျောင်းသူကျောင်းသားပေါင်း2800ကျော်ထိတင်နန်းပို့ချလူဖြစ်ပါတယ်။နံပါတ်7တင်ယုံမိတ်ဆက်တင်နန်းဖြစ်ပါတယ်။ကယ်လကူလေဆာတင်ယုံညွန်းနဲ့ရေးဆွဲရေးဘက်မှာအသစ်ထွက်ရှိလာတော့တင်ယုံညွန်းနဲ့သာအများဟာစနေရကြအသုံးလူတင်ကြနိုင်ရန်ရည်ရွယ်ပါတယ်။လက်တွေ့တင်ကြမှုကအတိအကထားကောင်းရသောတင်နန်းလည်းဖြစ်ပါတယ်။တင်နန်းများရည်အတွက်ကန့်သတ်ထားပဲအခြေခံတင်နန်းစင်တာသူများကတယောက်ခွင့်ရတဲ့တင်နန်းဖြစ်ပါတယ်။တင်နန်းရက်မှာနဲ့ရတာဖြစ်ပါလေ။ပေါ်ပြပါလုပ်ငန်းရှင်များမှာမြန်မာနိုင်ငံဆိုင်ရာဗုဒ္ဓဘာသာရေးနဲ့မှာပြန်ပွားရေးအဖွဲ့ဘဟုမန်လေးရေးနဲ့မှာစင်တာဓမ္မရတိဣပိနာဂေနာဂရုပ်ဆရာတော်ဘုရားကြီးဩဝါဒလမ်းညွှန်မှုနဲ့ညီမန်လေးရေးနဲ့မှာစင်တာကိုချစ်ပြုပြီးတော့ဓမ္မရတိဆရာတော်ဘုရားကြီးတည်ထောင်တာတော့မြန်မာပြည်ရဲ့ရှိရိတ်တာကျောင်းတက်ကြီးများနဲ့မြန်မာနိုင်ငံတော်ဝန်လုံးတို့ကြဲကြဲပြန့်ပြန့်ဘုရားဆောင်ရွက်ရှိပါကြောင်းပြပြရင်ဥသေတော်မန္လေးရှင်မစင်တာကုလရကတရေကျေးဒီမှာပြန်ပွားရေးအခွင့်ရေတင်းနန်းပုံစံများနဲ့တင်းနန်းဆောင်ရွက်ပြီးစုစည်းကဏ္ဍကိုဒီကုန်းချုပ်ပါရဲအားလုံးကိုစိတ်ညများကျမ်းမာချမ်းသာသာသနာပြုနိုင်ကြပါသည်ဆိုင်တာပညာမြမကြီးပရောဖက်လူငယ်စင်အစီခံတာခကြားတင်ပြပေးပါတော့ကျေးဇူးတော်ရှင်ကျေးဇူးတင်ရှိပါကြောင်းဒုတိယဖက်ဆောင်လျှောက်ထားအပ်ပါတယ်ခင်ဗျာ။ဆက်နေ၍ဘုံရောင်မြို့ဓမ္မရတိရင်းသာကြောင်းအတွင်ရင်မှုဘဏ္ဍာရေးမှုဦးတင်ရှိမှသာသနာ့ပြုလုပ်ငန်းစဉ်များအားဖတ်ကြားတင်ပြပေးပါရန်လေးစားစွာပန်ကြားပါတယ်ရှင်။
ဒါစီဝင်နေတယ်။တော့ဒီနေရာနဲ့တည်ဝဲရ။စကိုင်းတိုင်းဒေသကြီးမုံရွာမြို့ချမ်းမြဝရိယနော်ရထာလမ်းတွင်ရှိပြီးတိရိယာစကုံးတတမကုံတုံးဒီကကျွေးဝင်းပြီးတကောင်းကြီးမြို့မှာတရားဟောမကြီးတွင်ဝင်ပေါ်တွင်မှာဒီလေခြေတားကြီးပြပေါ်လာပုံဓမ္မရှင်ဓမ္မရန်ဒီဆရာတော်ဘုရားကြီးဒီ 2019ခုနှစ်ကျောင်းရောင်လာပြီးသုတော်ပြည့်သက်တော်ဘုရားကြီးဤမြင်းတော်ရှိဘောဂရန်ဒီဓမ္မယုံတွင်ပြိဿသမုပ္ပါတဏ္ဍာရများကိုဆယ်ညာတိတိဟောကြားပို့ချပေးကဘောဂမြို့သူမြို့သားများအားတစ္ဆာဓမ္မမျိုးစေးချပေးခဲ့ပါသည်ဆက်လက်၍2019ခုနှစ်တွင်တရားဝဲပြည့်မြောက်ရေးအတွက်မုံရွာမြို့ဘုရားကြီးရပ်ွယ်ဒီဥဒ္ဒလန်းဤဥဒေသူရတော်ချုံ တော်ဝင်စနစ်စက္ကရာရောင်းဝယ်မိသားစုမှာတရားဝဲပင်လျှောက်ပြီးမာတိဘယုရှင်ပြည့်ဥဆောင်ကဘောဂမြို့ရှိတက္ကရာမများနဲ့စူပေါင်း၍တရားဝင်များကိုနှစ်ထောင်လေးနှစ်ထောင်ငါနှစ်ထောင်ချောင်းသုံးနှစ်ဆက်တိုက်ဆောင်ရွက်ခဲ့ကြပါသည်ထို့နောက်ဆရာတော်ဘုရားဤဥပဒကမြတ်ပြကြတော်ဥဒေသူ ဥညွန်တင်ဥจีတော်ဥအောင်ဝဲဥဇော်လင်းဥတင်ဝဲဥထွန်တော်မဲစသည်ဥပဒနာရှိဝရသည်မောဂုံမြို့ဓမ္မရန်သည်မောဂုံဤတာကြောင့်၌တွင်2019ခုနှစ်ဧပြီလတွင်ကျင်းပသောစရကြီးမြောက်တင်ညာတွင်စုပေါင်းဒုံလဘရဟန်းကရှင်ပြုဝဲနေဆယ်ရက်ထူးခြားဆက်ကံဝဲကြီးတို့ဒုံလဘရဟန်းဝဲပြီး ဝိပဿနာတရားများကိုစီးပြန်အထောက်ပြကြပါသည်။၎င်းဥပဒေကဘွဲ့ဤရှောက်ထားမှုဖြင့်ဘောဂမြို့၌ချင်းရင်းဒေသလုံးဆိုင်ရာဓမ္မရန်သည်မုဂုံဤတာကြီးကြီးမားထေဝါခန့်ညားစွာဖြစ်ပေါ်လာရေးအတွက်ဇာရောဘုရားဤဩဝါဒလမ်းညွှန်မှုနှင့်ဤ2019ခုနှစ်တွင်တဏှာမြေပြောင်းရေးအတွက်ဝယ်ယူခဲ့ကြပါသည်။ထို့နောက်ဝိပဿနာတရားစကားပွဲများစင်စစ်မပြတ် ချင်းမခံရအတွက်2019ခုနှစ်ဇန်နဝါရီလ18ရက်နေ့တရားစခန်းအောင်ပွဲများဇာရောဘုရားဤတရားဝဲအဖြစ်ညဂုဏ်၌ချိန်တွင်ဒုတိယမြောက်ဓမ္မရန်သည်တာရဏနုခဘေမဝေယဝဆဖွဲ့ကြီးကိုဓမ္မရိပ်ဓမ္မယုံတော်တွင်စတင်ဖွဲ့စည်းတည်ထောင်နေကြပါသည်။ငါအဖွဲ့စည်းအဖွဲ့ဝင်များလက်ရှိချိန်တွင်ဓမ္မရန်သည် ဇာရောပြကြီးဤဩဝါဒနှင့်ဤတာရဏပြုလုပ်ငန်းများဆောင်ရွက်လျက်ရှိသည့်ဖွဲ့ဝင်များမှာကာယီတာရဏလောကဖွဲ့ဝင်များအမျိုးသားမျိုးသမီးစုစုပေါင်း39ဦးခါဝေပင်မဝိယဝဆဖွဲ့ဝင်များအမျိုးသားမျိုးသမီးစုစုပေါင်း49ဦးခါမြေနိဗ္ဗာန်ကုသလဒါနကျိုးတော်ဆောင်ဖွဲ့ဝင်များမှာအမျိုးသားမျိုးသမီးစုစုပေါင်း159ဦး ကာယီကုလရခိတမြင်းကျေးလိမ်မာတင်နာပုတ်ဝင်များမှာဆရာဆရာမှစုစုပေါင်း36ဦးတို့ဖြင့်ဖွဲ့စည်းပြီးပြကြပါသည်။ချောင်းမုံရမျိုးဓမ္မရန်ဒီမုံကိုဤတာကြောင့်တည်းဒါရဏရေးဆိုင်ရာဆောင်ရွက်ချက်များမှာကာယီဝါရင်ဝါပတရားစခန်းဝဲအချိန်90ခါဝေးတင်ညာပင်စုပေါင်းဒုံလဘရဟန်းကံဝဲနှင့်တရားစခန်းဝဲ13ချိန် ကံငယ်အမေနိထိမ့်မှစုပေါင်းဒုံလဘရဟန်းကံဝဲနှင့်တရားစခန်းဝဲ8ချိန်ကာယီကုလရခိတမြင်းကျေးလိမ္မာလူငယ်ဥစ္စာစခန်းဝဲ9ချိန်ငါကုလရခိတမြင်းကျေးလိမ္မာသင်္နန်းအချိန်2ချိန်စာလုံးကုလရခိတမြင်းကျေးလိမ္မာနိဗ္ဗာန်ဆရာပြည့်သင်္နန်း6ချိန်စလင်အခြေခံပညာကြောင့်များဤဆရာဆရာမများအား ဇာတိတပညာမြန်မာရေးအထောက်အပံ့ပြုသင်တန်းတစ်ချိန်စသဖြင့်ဌာနရေးဆိုင်ရာလုပ်ငန်းရှင်များအားဆောင်ရွက်နိုင်ပြီဖြစ်ပါသည်။ကွန်ဒီဘဒအလူကရရှိဝင်စဉ်2019ခုနှစ်မှ2018ခုနှစ်ထိစုစုပေါင်း17ချိန်ရှိပြီး2019ခုနှစ်မှ2019ခုနှစ်ထိပြန်များအလူကရရှိဝင်မှာတနည်း3000ကျပ်ဝန်းကျင် 2019ခုနှစ်တွင်တလ 2ချိန်အလူခံထွက်ခြင်းဖြင့်တနည်းလျှင်
3900ကျော်ထိရရှိနေပါသည်ရှေ့တာရဏိကစာအုပ်များတင့်ညာတော်28ပြည့်ရှိရွှေရကုဇီတီပုံလူမင်္ဂလာဓာတုသမဇီတီတော်တစုနှင့်သစ္စာညာယောဓမ္မဗိမာန်တော်ကြီးအလျာပိတရားအနန္တ80နှစ်ထပ်တစ်ဆောင်သောဝိညာရံဒီတိမ်ကြောင်းဆောင်အလျာ60ပြည်အနံ45ပြည်နှစ်ထပ်တစ်ဆောင်၄ဓမ္မရံဒီဒီပိနာဂကျုပ်ဆရာတော်ဘုရားကြီးနှစ်ထပ်ကြောင်းဆောင်တစ်ဆောင်၅ကံလာတော်များတရင်သုံးနိုင်ရန်နှစ်ထပ်တန်ခါဆောင်၅ဆောင်၆ဓမ္မစာရီမြို့သားယောဂီဆောင်၄ဆောင်ခွန်ဓမ္မစာရီမြို့သမီးယောဂီဆောင်14ဆောင်ကျင်းစာလုံးစေလေးတပ်မြို့သမီးယောဂီဆောင်တစ်ဆောင်ကိုဘောဇနာအာရစာသားဆောင်ယောဂီ800ဆန့်နှစ်ထပ်တစ်ဆောင်30စွန့်ချက်ဆောင်နှစ်ထပ်တစ်ဆောင်17တာရဏလောကနှင့်ပင်မဝေယဝိဇ္ဇအဖွဲ့အမျိုးသမီးဆောင်တစ်ဆောင်12လုံငန်းစီကံတစ်ဆောင်13ဧနာနေဆောင်ပြည်90ပတ်လည်တစ်ဆောင်14ဓမ္မရံဒီဘုဂယိတာကြောင့်တိုက်မဟုတ်ကြီးနှစ်ခု15ဓမ္မရာဇီဘုရားကြောင့်ဆောင်မောင်းတော်တိုက်တစ်ဆောင်16အတော်ကကြောင့်ဆောင်နိုင်ပြန်ပြန်တစ်ခု19ရေတန်းဆက်ဆောင်တစ်ဆောင်18ဂါလန်တသောဆန့်ရေကန်ကြီးနဲ့ဆက်ရည်ရွယ်အုပ်ဆောင်တစ်ဆောင်19ဂါလန်9000ဆန့်ရေစင်ကြီးနဲ့ဆက်ရည်ရွယ်နှစ်တွင်းအုပ်ဆောင်တစ်ဆောင်20ဂါလန်3000ဆန့်ရေစင်နဲ့ဆက်ရည်ရွယ်အုပ်ဆောင်24ဂါလာ900ဆန်ရေစင်နဲ့စက်ရည်တွင်ပုံစံတစ်စုံ24 160ဘုတ်ထရန်စဖော်မာတစ်လုံး23ရေတပ်ရေချမ်းစင်9ဆောင်24 18ခန်းမှာတန့်စင်ခန်းနဲ့ရေချိုးခန်းဆောင်တစ်စောင်းအဆောက်အဦစုစုပေါင်း50ဆောင်ကိုမိကုန်းချုပ်ပေါ်ပြပါအကြောင်းအရာတို့မှာစကိုင်းတိုင်းဒေသကြီးဘုံရွာမျိုးဓမ္မရာဇီမိုးကိုင်းတာကြောင့်တည်းဒီဖွဲ့စည်းပုံနဲ့တာဏနာပြုလုပ်ငန်းစဉ်ရရတို့ဖြစ်ပါသည်ဆက်လက်၍ဓမ္မရာဇီဒီပိနာဂချုပ်ဆရာတော်ပြားကြီးဤဩဝါဒလမ်းညွှန်မှုများကိုခံယူစွာမြတ်ဗုဒ္ဓဤတာဏနာတော်မြတ်ကြီးနှင့်ဓမ္မရာဇီတာဏနာပြုလုပ်ငန်းစဉ်ကြီးများတိုးတက်ထွန်းကားလာစေရန်ကြိုးစားဆောင်ရွက်တော်ပါမည်ကြောင်းဘုံရွာမြို့ဓမ္မရာဇီမိုးကိုင်းတာကြောင့်တည်းဒီဒဂါဒဂမများပူဇာယိုသေးစွာလျှောက်ထားရင်ဤကုန်းချုပ်ပါပါသည်ဘုံမြတ်ဤဓမ္မဤတာဓမ္မဟန္တီဤတာကြောင့်ဥဆောင်ဖယ်ပဲနာယေကိုဥတည်စွာသူပြည့်ကျေးဇူးတင်ရှိပါလရှင်ဆက်လက်၍ဘူစေမြို့ဓမ္မရတိဤတာကြောင့်အမှုဆောင်ဖယ်အတွင်ယေကိုဥဆောင်နေပါသာသနာ့မြေလုံငန်းစဉ်များပြည်သားတင်ပြပေးပါရန်လေးစားစွာပန်ကြားပါလိမ့်ရှင်
ဓမ္မရန်သည်မုခဝိပဿနာပြန်ပွားရေးဌာနသည်ပေါ်ထွန်းလာပုံနှင့်ဆောင်ရွက်ချက်များအားအချင်းချင်းတင်ပြဆောင်ထားတော့ပါမယ်ခင်ဗျာတရေမီတန်းဓမ္မရန်သည်စကံသာသနာတော်2552ခုကောဇာတပိ1380ခုခရစ်နှစ်2009ခုနှစ်မလတွင်မန္တလေးတိုင်းဒေသကြီးဘုဂုံမြို့ကုမြင်သားရဲ့ဓမ္မရန်သည်မုဂုံဝိပဿနာရိတ်တာကြီးဤဦးစီးပရဏနာယကဖြစ်တော်မူသောဓမ္မရန်သည်ဆရာတော်အရှင်ဘုသူမြတ်သည်တေုတ်မြမာနေဆက်မြို့ကြီးဖြစ်သောမူဆယ်မြို့မှမုဂုံစထဝင်းယောဂီများ၏မိချောက်မှုဖြင့်မူဆယ်မြို့သို့ကြွားရောက်တော်မူခဲ့ပြီး18ရက်3လ29ရက်နေ့မှ20ရက်3လ29ရက်2009ရက်နေ့ထိ၄ညတိုင်တိုင်ဓမ္မရန်သည်တစ္ဆာဓမ္မသဘင်ပွဲကိုမူဆယ်မြို့မဟာဝံကျောင်းတက်ရှိဓမ္မယုံတွင်တစ္ဆာတရားတော်များကိုဟောကြားချီးမြှောက်မှုပဲပါခင်ဗျာ။လင်းညတိုင်းတိုင်းတစ္ဆာတရားများနာကြားခဲ့ရသောမူဆယ်မြို့မှဘုဂုယောဂီများ၏တောင်းပန်ဆောင်ထားမှုဖြင့်ဓမ္မရန်သည်ဆရာတော်သည်ယခုမှမျက်မှောက်တွင်တည်ရှိသောကျေးဇူးတော်ရှိဘုဂုဆရာတော်များ၏တရားဌာနဓမ္မရန်သည်ဘုဂုပြည်သနာကြီးတကြီးပေါ်ထွန်းလာမိနေရတွင်တရင်သုံးတော်မူ၏ဒါကိုရောင်းကြောင်းဆရာတော်ဗဒနာနိဗ္ဗာန်အရှင်သူမြတ်ဤဘုံဤကံဤမေတ္တာရည်တို့ကိုပုံဤ၈ရက်6လ2010ရက်နေ့မှ15ရက်6လ2010ရက်နေ့ထိဓမ္မရန်သည်နာဂကျုပ်ဆရာတော်ပြကိုတော်တိုင်ဖြစ်စီနေတဲ့လူစဉ်မျိုးဤပထမဆုံးအကြိမ်ဖြစ်ဓမ္မရန်သည်မုဂုဝိပဒနာ9ရက်အတိတ်ထံမိညီပြာစကံဖွင့်လက်ပေါ်ကြောင်းပုံခဲ့ပါတယ်စိတ်တူညီညာဓမ္မမူဆယ်ဓမ္မရတ္တိစာခုနှစ်အတိထံမိညီတရားစကံတွင်ဟောကြားတော်မူခဲ့သောမုဂုဝိပဒနာတရားစင်များနှင့်မြို့ပါသာသာသနာပြုတရားဓမ္မများနာကြားရသောဒေသခံဒါယကဒါယကများသည်ရှမ်းပြည်နယ်မြောက်ပိုင်းရွှေလီမြဝန်းနေရဇက်ဒေသလုံးဆိုင်ရာနေသူနေသားများမိခုအားထားပွားများအားထုတ်ရမည်သာသနာပြုရာဌာနကြီးဒီထောင်ကြမည်စိတ်ဒုညီများတိုင်းပြင်ဆုံးဖြတ်ခဲ့ကြပြီးဓမ္မရန်သည်ဆရာတော်ပြထံတင်ပြဆောက်ထားရမှာဆရာတော်မှလက်ခံအတည်ပြုတော်မူခဲ့ပါတယ်ထို့ကဲ့သို့အတည်ပြုသတ်မှတ်စီပြီးသည်ပထမကြီးခုနှစ်ရက်အတိတ်ထံမိမိပြစခန်းအောင်ဝဲနေဖြစ်သော16ရက်6လ2010ရက်နေ့တွင်မူဆယ်မြို့ပေါ်တတ်တော်ရှိဆရာတော်ကြီးများနှင့်တန်ခအနိုင်ကဆရာတော်ကြီးများအားဩဝါဒစတိယဆရာတော်ကြီးများအဖြစ်၎င်းနတ်ကုန်းဆရာတော်ပြားဓမ္မရန်သည်ဆရာတော်ပြားနှင့်တပည့်ဓမ္မအတိကဆရာတော်ပြားများအားနာယကဆရာတော်များဖြစ်တကောမြို့ကံရမီရပဂုံတီရှိလူကြီးမင်းတို့အားနာယကလူကြီးမင်းများဖြစ်တကောတရာတတ်တန်အာမန်ပြည်လူလက်ပန်းများအားအလုံးမှုဆောင်များဖြစ်တကောခွန်အားပြဝလူငယ်များကအမှုဆောင်ပွဲဝင်များဖြစ်တကောမူဆယ်ဓမ္မရန်သည်တာသနာတို့ကပင်မဝေယဝဆအဖွဲ့ကြီးသာသနာတော်ပြန်ပွားရေးအတွက်ရည်ရွယ်ဖွဲ့စည်းစီခဲ့ပြီးအာသင်ခွန်ဆိုင်ကျူးပန်းဆောင်ရွက်ခဲ့ဒီမှာယနေ့ထက်တိုင်ပဲဖြစ်ပါတယ်ခင်ဗျာဝတ္တုံမြေလူရှာဖွေစု၏သာသနိကတီဆောက်လူတန်းနတ်ခွန်ဆရာတော်ပြနှင့်ဓမ္မရန်သည်ဆရာတော်ပြတို့၏စီမံလက်ထမှုဟောအားကိုခံ၍မူဆယ်ဓမ္မရန်သည်သာသနာဒုက္ခပင်မဝေယဝဆအဖွဲ့ကြီးမှာဦးဆောင်လျက်ဒေသခံဒါယကဒဂါမတို့၏ဖြစ်စရာလူကောက်ခိုင်းပြီးသာသနာပြုလုပ်ငန်းများကြဲကြဲပြက်ပြက်ဆောင်ရွက်နိုင်စေရည်ရည်ရွယ်ပုဂ္ဂလဒိဋ္ဌံမဖတ်ဓမ္မဒိဋ္ဌံတသက်ဖြင့်14ရက်6လ2010ရက်နေ့မှာစပြီးတော့24ရက်10လ2013ရက်နေ့ထိမူလမြေဧကဒီကမြေဧကနှင့်ဆက်စပ်လျက်ရှိသောမြေဣရိယာငါဣရာကဝေယုံပြီးဒူပိုင်ငါပိုင်ဟိုးပိုင်မြည်သည့်အခွဲသည့်ပိုင်မှမလုပ်ခဲမူဆယ်မြို့နတ်ခေါ်ရောင်းကြောင်းဓမ္မရန်သည်မုဂုံပြည်သာတရားစင်နှင့်လုပ်ငန်းရှင်ပြန်ပေါ်ရေးဌာနအဖြစ်စုဆောင်ဝယ်ယူလုပ်ငန်းခဲ့ကြပါသည်ဘုရားသာသနာတော်အတွေ့ရှိ၍ရည်ရွယ်ဆောင်ရွက်ခြင်းနှင့်စောက်ချောက်ခြင်းသာဖြစ်၍ပိုင်ဆိုင်ရှိမဟုတ်ဘူး၍ဆရာတော်ညီညွတ်စွာဆုံးဖြတ်တည်ယူကြ၍သာသနာမီမီယာရရှိသည့်အားဥဆောင်ဖွဲ့မှကျိုးမဲဆောင်ရွက်ခဲ့ကြပါသည်ယခုခါမူဆယ်မြို့နတ်ဘုံရောင်းကြောင်းဓမ္မရန်သည်မုဂုံပြဒနာပြန်ပွားရေးဌာနကြီးဤမြေဣရာမြေဣရိယာပမာဏခုနှစ်ဧကတိရှိပြီးထိုသာသနာမြေပေါ်တွင်
ဒါတိကဆောင်းမြာဆောင်းလုံးနိုင်ရဲ့အတွက်2014ခုနှစ်မှာစရွေနိဗ္ဗာန်ကုသလဒါနပံအသင်ကိုတည်ထောင်စီရဲ့ဖြစ်စဉ်ဝါကောင်လာတွင်ထိုပန်းစုပုံများအားစုပေါင်း24ကျပ်ဒန်းစီပြီးတိကျအမှုရှင်တို့၏ကုသိုလ်တော်ပြုဖြင့်ပေါင်းစပ်၍ထိုဒါနမိဖို့တွင်တိတရားစခန်းဝင်ယောဂိညာတရားအထုတ်နိုင်ရန်ဘယ်သူစီရဲ့အတွက်ယခင်ကျောင်းဆောင်အားတို့ချက်ပြင်ဆင်ဆောက်လုပ်ခြင်း ၄ယောဂီအင်အားစက်ရာယီစွန်းသားကျောင်းဆောင်အားဆောက်လုပ်တည်ဆောက်ခြင်း၃မြို့သူကြီးယောဂီဆောင်များဆောက်လုပ်ခြင်း၄ဝေယုကြီးသည့်သာသနာမြေပေါ်တွင်အဆောက်အဦများတည်ဆောက်နိုင်ရန်ညီညီချင်းလမ်းပေါက်ခြင်းလုပ်ငန်းများဆောင်ရွက်ခြင်း၅မြန်မာနိုင်ငံရဲ့ရှိဓမ္မရတ္တိမိနာမှုများပါဝင်တက်ရောက်သောဇေလနာဥတော်ဘုန်းကြီးတော်စီမင်္ဂလာခန္ဓာအား25ရက်ပြီယောဂီတောင်ဆက်သစ္စာဉာဏ်ရောဓမ္မပိမံတော်နှစ်သက်တိရောက်ခဲ့ဒီမှာ90ရာတွင်လက်ထပ်ပြီးမြောက်နေရှိပါတယ်။နံပါတ်6ဓမ္မဘုရင်နိုင်ငံကကျောင်းဆောင်မှာဥနိုင်ရေးသောတရားသူမှာတည်ပြီးတော်တွင်းတွင်ဤသားသူနှင့်သံဃာဘုရင်နိုင်ငံကကျောင်းဆောင်တော်ဟာဥနန္ဒာနေသူရအသိကြီး တော်မူသည့်သာရှင်မိသားစုကိုမှာ9ရက်ဆယ်လ2018ခုနှစ်ရည်ရည်ဆယ်တို့ချခုနှစ်ရက်ပါပဲ။နံပါတ်9ခုနှစ်ရက်ရှိတာ19ခုနှစ်တွင်ဘုရားမကြီးဒေါ်လာမိမိသားစုမှာဝိညာဉ်ဓာတုမဇေတိတော်အားတိတော်တည်ယူပူဇော်ယူတည်ထားပူဝယ်နိုင်ရင်းနဲ့အတူဘုရားယုဘတော်အားအနေသာတိမိသားစုဝယ်နိုင်ရင်း ဥကျော်စိန်ဒေါ်လီလီမိသားစုမှာတစ္စာဒိဋ္ဌံဓမ္မရတ္တိကြောက်တန်အားပြုတန်းခြင်းတို့ကဆောင်ရွက်ခဲ့ကြပါတယ်။နံပါတ်10လကောက်ပြင်ဝီစီရေပင်ဒီရင်းသူတော်ခြင်းနံပါတ်9နှစ်ရာပြည်ပြည်ထရန်စဖော်မာလက်စီပြည်ပြတန်းခြင်းတစ္စာဒိဋ္ဌံဓမ္မရတ္တိကြောက်တန်ခြင်းဓမ္မရတ္တိကြောက်ရည်ဆောင်ရွက်လုပ်ငန်းများအားဓမ္မရတ္တိဆရာတော်များ၏ဩဝါဒလမ်းညွှန်မှုတိုင်းဆောင်ရွက်ခဲ့ကြပါတယ်။ ဒီကုက္ခာဒီဆောင်လုပ်ငန်းများမှာဒိဋ္ဌာလူလုံး၏90ရာခိုင်နှုန်း90ရာခိုင်နှုန်းပြည်သူဖြစ်ပါတယ်။ဒီပြောက်သေးသောတာသမိဝအစောပညာအလုံးစုံပြောက်စီရေးအတွက်အမှုဆောင်ဖွဲ့မှဆက်လက်၍စီမံဆောင်ရွက်သွားပါမယ်ခင်ဗျာ။အနာဂတ်မြို့ဘာသာသာသာဆိုင်ရာဆောင်ရွက်ဖွယ်များဦးစံမြို့နတ်ခေါင်းကြောင်ဓမ္မရတ္တိမဟုတ်ဘုရားပြဒနာပြောင်းဝေးဌာနအတိုင်းတာဝန်ခံဦးစီးပြဒနာနိုင်ငံဆရာတော်မဟာနို
ဘုဂုတ်ဝိဝတနာမူဖြင့်ဆေရတရားစံဝိညာဉ်အားရှမ်းပါတာမြမပါတာဖြင့်အခါအားလိုစွာစင်စက်ပြက်ကျမပြုလုပ်ကြသည်ဟာနေလူငယ်တရားစံဝိညာဉ်လူငယ်တရားစံဝိညာဉ်အားရှမ်းပါတာမြမပါတာစသည်တပါတာဖြင့်ကျမပြုလုပ်ကြခြင်းသုံးကလေးရင်ကြီးဒီမှာဓမ္မသင်္ချန်များကိုရှမ်းမြမပါတာဖြင့်ပြုလုပ်ကြသည်လေးနေ့စဉ်အစိမ့်ငံတမိုင်ပြီးအားလုံးကြာငါစောနိုင်သမျှပြည့်ရတိသာသာတော်ချင်းမြောက်ဟောပတ်မင်းမြူပြီးတော်နိုင်အောင်ကြိုးစားကြရသည်၆မြို့ပါသာသာနာ၏ဆရာလူငယ်များအားစောနိုင်သမျှကြိုးစားလှုပ်ဆောင်ကြရသည်ထို့ကဲ့သို့ဆောင်ရွက်ပြများသည်ကျေးဇူးတော်ရှင်ဘုဟုဆရာတော်များကြီး၏ဥပါနိကအတိုင်းသာဆောင်ရွက်ကြရသည်ဓမ္မရတိဆရာတော်များမှညွန်ပြတော်မူခဲ့သည်သောဖွဲ့မှဦးစီး၏တိဝါရင်ကာလဆေးရတရားစံပွဲအချိန်၂၀နှင့်အကြံဉာဏ်စုပေါင်းလုံးလပတ်ရဟန်းပြုခြင်းတင်ဆေးရတရားစံပွဲအား၆ကြိမ်သုံးကုလားရဟိတလူငယ်ရင်းချင်းဒီမှာဆေးရတရားစံအား၅ကြိမ်တရင်ကျုပ်ကာလအတွင်းရှမ်းပါလာဖြင့်ခုနှစ်ရက်တရားစံ၆ကြိမ်ငါရင်းချင်းဒီမှာမုံမန်တင်တမ်းများအခါဟောအားလျော်စွာကျင့်ပါနိုင်ခဲ့ပါလေ၆ဓမ္မရတိပရိယတိသာသနာကြီးပြမြောက်ရေးတွင်ဓမ္မရတိလေးဘက်ကဒါနကုသလသာသနာပြည့်စရာဒုက္ခနိစ္စပစ္စည်းလေးပါအတူတော်အသင်းဘုဆင်ပါကျက်သိတရားဓမ္မရတိမိဒါသစိတ်ကပြည့်ပြည့်သာတည်ဆောက်နိုင်ရေးအတွက်မတည်လို့ကောင်းဝေပြည့်နိုင်ရပါတယ်တူကဲတူဆောင်ရွက်ချက်များလို့ရှင်းနေတာကာလအတွင်းဓမ္မရတိဆရာတော်ပြည့်ဤစီစဉ်ညွှန်ကြားမှုဟောဝါဒအတိုင်းအမှုဆောင်အတွက်မှာအောင်မြင်စွာဆောင်နိုင်ဆောင်ရွက်နိုင်ကြပါတယ်
ဒီကုန်းချုပ်နေပြီရှင်တော်မြတ်ဗုဒ္ဓရဲ့သာသနာတော်တိတန်ရှင်းတိဒ္ဓရေခြင်းကကျေးဇူးတော်ရှင်ဘုဟုဆရာတော်ပြားကြီးဥပါနိတ္တအတိုင်းဓမ္မရတိများအကားချုပ်ဆရာတော်ပြားကြီးစီစီညွှန်ကြားမှုပေါ်လာတာကိုကျွန်တော်တို့ဓမ္မရတိသာသနာ့ကမြမဝိယဝိသဘေကြီးတိအာထုမန္တဆောဆက်ဓမ္မဆောင်ရွက်သွားပြီဟုတစ္ဆာဒိဋ္ဌံပြင်းမိကုန်းချုပ်အပ်ပါလေခင်ဗျာဆက်နေ၍ရန်ကုန်ဓမ္မရတိဘုဟုရတာကျောင်းနိုင်တိဥက္ကဋ္ဌကြီးအခမဟာသတိသရမမဏိသောတာထရဆံမြေတိကုဥနယ်ဥနိဗ္ဗာန်ရဟတာသနာပြုလုံမြဲစင်များအားဖတ်ကြားတင်ပြပေးပါရစေ။ဆက်နေ၍တောင်းတမြို့ဓမ္မရတိကျောင်းဥက္ကဋ္ဌကြီးဥတည်မောင်ညုံမှတာသနာပြုလုံမြဲစင်များအားဖတ်ကြားတင်ပြပေးပါရစေ။ပြေစွာပင်ကြားပါရစေ။အလုံးအလုံးမနာတာပဲပါဒါတရားဝင်မဟုတ်ပါဘူးเนาะနောက်တော့စကားပြောခွင့်မရှိဘူးเนาะဒီမှာဝင်လာပြီပြေစာနာတာမှာပြေစာနာတာဆိုလို့ဒီလံကံဆိုတာဒီလံကံနဲ့ပြန်မှာတော့မှာပါစုံကြည့်ပွဲတော့ဖြစ်ပါပဲတာဝနာပြုလုပ်ငန်းရဲ့မြင့်တက်မှုတွေကိုတင်ပြနေစီဖြစ်ပါတယ်စကားပြောဒီပုံကြောင့်မဟုတ်ပါဘူးအဲ့ဒါအဖွဲ့စည်းတဲ့လူတွေတော့ကမှာဒီစနစ်ကအများကြီးရေးကြည့်ပါတယ်ဒါကြောင့်ဘုရားစနစ်တကျနေတာဝတ်စုံဒီပါနေပါတယ်အဲ့ဒါကိုပြောတာပါဓမ္မရတိမိသားစုနေနဲ့အမြဲတမ်းပြစ်ထားပါကမ္မနာဘဒ္ဓမစကပြောပါမယ်။မြတ်စွာဘုရား။အလုံးမင်္ဂလာပါခင်ဗျာ။မင်္ဂလာပါ။ဏိဒံကျွန်တော်တို့ရလုံတိုင်းဒေသကြီးလှဲကူးမြို့နယ်တာဘုတ်ဗရေရောကြီးရာဇန်နုံမန္တလေးအမြန်လမ်းမိုင်းနယ်တစ်မြင်သောတစ်ဓမ္မယံဒီမဟာသီမဟုတ်ဟိတာကြောင့်ဆုံးဝဲတို့ကြောက်ရွံ့ချင်းညာပြုသောဆရာတော်ဗျာကြီးများနဲ့တကွာတာနာတော်ရှင်မြတ်များယန္တိယဝိမဓမ္မရံသီမိသားစုများဓမ္မမိတ်ဆွေများတက်ဆိုင်ရာတာဝန်ရှိသူများအားလုံးကိုယ်ဤကျမ်းမာခြင်းစိတ်ချမ်းသာခြင်းပေါင်းနဲ့ပြည့်စုံများပါသည်စုမွန်ချွေလျက်နှုတ်ခွန်းဆက်ကာရဝတ်ပြပါသည်များနော်ဒီတင်နီယာနဲ့ကျေဝန်ပြောရရင်တောင်သားမျိုးမြန်မာပြည်အတွက်လူအများကြီးစိတ်ဆန္ဒအတိုင်းစိတ်သားတစ်ခုတောင်းနိုင်မှုရှိရဲ့လေလာ2000တခုနှစ်မြေလူချင်းဦးတည်တို့ဒေါက်တာဆန်လုံးကမြေဧကစစ်တပ်မှတပ်ဝင်ထိတာလေဦးလူတင်လေကတစ်တပ်သမားတွေခေတ္တကပေါင်းကြတို့ပေါင်းမြေဧကဘုဒ္ဓသမားရှိခွင့်ဒီတာကိုဝမ်းမြောက်ဝမ်းသာကြတယ်ဦးတော်မိပါကြောင်းတစ္ဆာတရားအရင်ဆုံးပြရာစိတ်သားတစ်ခုတောင်းနိုင်ခဲ့ပါဘုရားကျွန်တော်ဒီဟိတ္တရဲ့တမိုင်းကိုအနည်းငယ်ပြောလိုပါလေ။ဘောင်းဟိတ္တကိုလူအများကြီးဆန္ဒဖြင့်ဘောဘောဟိတ္တအချင်းဤထောင်ခဲ့ရ။ဩဝါဒစရိယဆရာတော်ဘုရားကြီးများနဲ့မင်းတဲကြီးရောင်စုတန်ခါနာယကဖွဲ့သူပြင်ပြတာဆောက်ထားခဲ့။အကျိုးတော်ဆောင်ကြီးမြတ်များမှခုနှစ်ရက်တရားစခန်းများကိုကြိုးစားပွင့်နိုင်ခဲ့ပါလေ။တရားစခန်းမှာဝင်ရောက်ပြီး300ခန့်တောင်ရောက်နေပါကျွန်တော်ဒီမှာတရားစခန်းဝယ်အချိန်ကုန်ဆက်တကြိမ်ကြီးဖွင့်လင့်အောင်နိုင်ခဲ့ပါမယ်။နောက်ဆုံးဒီဆရာတော်ထံကတော့ဒီဆရာတော်ထံကိုဆောင်ထားပြန်ဖတ်ပြောမယ်။ဆယ်ရက်တလ2004ခုနှစ်မှာအကြောင်းဆုံးညီညွတ်အကြောင်းတရားစခန်းဝယ်များရန်လာခဲ့ရပါတယ်။ထို့သူရန်လာခဲ့မှုကိုပြန်လည်အကောင့်တွေပေါ်တောင်းရန်အတွက်တိုင်းဝင်စဉ်းစားကြပြီးတော့2017ခုနှစ်မှာဇန်နဝါရီလတည်းညဉ့်ညံမျိုးရွှေပြည်သူသားသားပြည်မှာ၌ဓမ္မရန်သည်မူဘုပ္ပတနာခုနှစ်မိငင်းတရားစခန်းဝဲမှာအဖြစ်ရိုက်တာနဲ့ဆက်၍ဝိယဝိဆာဆောင်ရွက်ကြသောဒေါတာနှင့်ပွင့်များမှာဓမ္မရန်သည်ဆရာတော်ဘုရားတန်ချင်းရပြီးတောင်သားမျိုးမင်္ဂလာဝိယဘုဘုရိတာကြီးပြန်လည်ထွန်းကားလာနိုင်သူကိုသာနာပြုပေးပါရန်ဆရာတော်ကြီးအားဆောက်ထားတောင်းပန်ခဲ့ပါသည်မောင်ရည်တိုင်းတောင်းပြီးတရက်9/2016မန္တလေးနိုင်ဒေသကြီးတောင်သာမြို့နယ်မင်းနေကြည့်အောင်စုခဲကြီးကွန်းမှတရားဥပယမှာ65မြေတောင်တိမြေဧရိယာနဲ့ချစ်တမ်းမှာ၄ခုဒီကတွင်မှာကွန်းမှာကျွန်တော်ဥရောပတက်ကိုဥပယမှာ30မြေတောင်တိမြေဧရိယာစုစုပေါင်း
ဒီမှာရှိဓမ္မရတ္တိမကွေးတာကြောင့်လည်းဒီများဤသာသနာပြုလုပ်ငန်းစဉ်အစီအစဉ်များတင်ပြခြင်းနောက်ဆုံးအစီအစဉ်ရ
Shango Damarandi, Mogoye da Jamaiti, Ogatati, Agamaha, the Vitama, Miso Tatara, Tami, the Digo, Unai, Miva Yipa, Tadamapi Lugas, and Yaha, Pajati, Yavia, and Nisa Swapanja, Banishi. Sadi, Danny Dega, Yishi, the Matu,
จิมบ่ายาชาติเดียร์ยาสีไอ้ส่งเสียสาวเทียดเดี๋ยวมาวันนี้นายกที่มีตัวตอนนายยังมีชนะยังเพียงตอนนายยังมีชนะตอนนายเราต้องการจะไว้ชนะคุณใจมุ่งมีอะไรที่หมดเลยเดี๋ยวบ้าอุปกรณ์เดี๋ยวการบุกมีสองชั่วโมงเป็นแล้วก็แต่ถ้าเราตัดตาลุ่มนี่จะต้องไว้แล้วมาสามีเดี๋ยวได้ยังไงที่ตาลุ่มนี่ยังไม่รู้จะตาลุ่มแล้วว่าตอนนายยังยังยิ้มมุ่งมีชนะตอนนายเราต้องการจะไว้ชนะถึงบุตรีไม่แม่นอนยังไงลาดีลาดีลาได้ไว้ยังมีเดียร์สักอ
ကျွန်တော်တို့မှာဒီဘုရားရှင်ကဒါနာတိဘုရားရှင်ကခန်းစားတဲ့ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့မှာဒီဘုရားရှင်ကဒါနာတိဘုရားရှင်ကခန်းစားတဲ့ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့မှာဒီဘုရားရှင်ကဒါနာတိဘုရားရှင်ကခန်းစားတဲ့ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့မှာဒီဘုရားရှင်ကဒါနာတိဘုရားရှင်ကခန်းစားတဲ့ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့မှာဒီဘုရားရှင်ကဒါနာတိဘုရားရှင်ကခန်
มอบีไอ้ตรงนั้นอสีบ้างยาวยาวจ้ะอย่างนี้ก็เราสินค้าให้เขามีแต่จะโน้ตดีมาได้สิดีอยู่เวลานี้เราจะดีสุดเลยนาไอ้ผู้นั้นเนี่ยด่าไม่สิทธิ์เลยยาอะไรก็อะไรอะไรก็ไม่สิทธิ์เลยแต่ยังมีนี่ด่าผู้นั้นก็ไม่สิทธิ์เลยอย่างนี้เลยสิอย่างนี้เราสินค้าให้เขามีแต่ตัวเบลล์บ้าบ้ากูแต่งเดียวรู้ว่าคงเป็นลูกพี่พี่ยอง นี่จีบเอาไปจีบจีบนี่สิแค่นั้นเองนะยอมยากหรอเนี่ยเราตาตาเราต้องการจะไปพิจารณามาถึงบุตรที่ไม่มาจีบมาเลี้ยงแค่ไหนปรมาจิตรจิตรมุยิ่งที่ดีตั้งอาโอวาลาแทนแต่มาหน้าที่ตาตาเราต้องหาที่มาของเราที่จะเข้าไปชอบแค่ทุกทุกที่แค่มันอาพีคนที่ไหนก็ได้แต่มาหน้าที่ นี่ป่ะเราต้องการนะตอนนั้นที่เสียนกข่าวล่าสุดที่ที่ป่ะเข้ากันยี่ตัวเต็มที่หมดเลยไหมจู่จับเต็มดาวมิวดาวที่เต็มเต็มมิวตัวนี้เนี่ยหลังจากนั้นสุดบ่าวเนี่ยต้องเช่ารถเพื่อนต้องย้ายโรงเรียนเลยอาลูจีจีมิวเต็มเต็มหมดเลยมามองมาบ้างพยุงมันทำไมเนี่ยสาวยาบีบีออกเพื่อที่ไหนก็ได้เลยไหมที่ทุ่งมาเลยเนี่ยนี่ป่ะได้เลยก็สนิทจับข้อมูลเลยไหม ที่สาวที่พอลาโยจะสาบยาตั้งทุกข์ไปหมดที่ไหนทำไมอาลูอาลูอาลูไอ้เราจะรู้ดีอย่างนี้ป่ะล่ะพวกเราเนี่ยจะสามัวแต่เส้นทางนั้นทางนั้นก็ไม่เส้นทางนั้นทางนั้นผู้ชายบ้าหมาลงตัวใหญ่ที่สุดตัวพ่อหลังเรือดูในท้องเสือชาวพุ่งเองเอาลูกตามมาสาบยาที่นี่ในท้องเสือชิบุ่นนี่จีนมาลาจีในเสือชิดา แต่เสียชีวิตได้ก็ได้ด้วยรู้เราไม่บ้างใจแต่ยังบ้างไม่ลองดูแต่สิมหาบุรีเดียวกันเนี่ยทาร์เรอสาวุญญาเนี่ยจุ่มที่นี่มีหนึ่งเดียวกันเนี่ยเออเทวาบุขันยาบุตอนนี้ก็จะอยากสาวุญญาในดาวที่เป็นสุขีแต่เราจะจับคนนี้ดีได้ไหมมีสัจจะจุ่มสุขีได้ที่นี่ด้วยที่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 เชียงนี้เลย ยินดีที่ฉันนี่เลยยินดีด้วยที่พี่นี่ดอเลยเจ้าหนูผู้ดูสิดูได้เจ้าหนูเลี้ยวเสียใจจังเอาไว้ที่แล้วมาแต่มาแล้วที่ตาตาหนีตุลิกาส่งเสด็จไปเหตุการณ์นี้ดอเสด็จไปที่อาบุญเหตุการณ์นี้ดอมีนิยาวผู้เจ้าวาดลงอยู่ยินดีที่กูดาจิตรสิ่งแต่มาแล้วที่เสด็จเจ้าหนูยังมองผู้ดอกแข่งที่นิยาวเลยเจ้าหนูเรียกว่าไม่แข่งที่มีแม่จิตรสิ่งดีดี เสร็จแล้วก็ต้องเอาชาเลยเสร็จแล้วเสร็จแล้วเสร็จแล้วก็ต้องแกงนี้ยิ่งไม่แต่มาไม่แต่ออกมาเสร็จแล้วจีก้าจีโน่ต้องดูเวลาตัวนั้นแล้วก็สวัสดีแม่แป้งแม่มุ้งแม่จีก้าจีโน่สิแต่มาเราดีเสร็จแล้วยังยังต้องแกงดีตาจีมาบุเน่มีตาสินาจีมาบุที่บ้านเจ้าตาลูกที่บ้านเจ้าอาลูอาลูอาลูมีละงานนี้ชีมาละแต่งใดมีจีบ้าง เนี่ยต้องคุณต้องเจาะที่เกี่ยวมั้ยอันนี้อะไรที่จะพูดอะไรคุณยี่เดียวดีไม่กล้าคุณยี่เดียวดาวเล่นตรงนี้จะรู้คุณเดียวมุ่งมาจุดที่เนี่ยนี่ดูแบบคุณยี่เดียวบอกเลยวันที่ดูแบบท้ายที่พี่บอกอะไรที่บ้านเนี่ยจุดที่อันนี้เรียกว่าเรียกว่าเรียกว่าการละวันที่เนี่ยว่าทางการยี่เดียวที่พูดอ่ะเสียเสียสุดเดียวกี่อาทิตย์ แต่ทั้งสองคนนี้ผมไม่มาละสรุปว่าประมาณสามวันสุดท้ายเจ้าบ่าวยังคุ้มยิ่งอยู่ที่นี่ยามใดสาวุญญาอาที่สาวิกาละแต่ที่เหตุละตัวเองจะเต็มบ่าวหาเราจะรู้คงยากทางที่เราประมาณนี้เสร็จแล้วยาอีเมนเดมาตุ้งเรื่องไปชี้ยิ่งได้ชี้มาสอดที่ยาบุตรยาเชี่ยมหาไม่ได้ตัวมีเงินก็เลยไป ที่นี่แต่ตัวจิตรู้ดีก็ได้สิมาไม่ดูในเราไหมอาลูอิมเดนความยาววันดับที่บุกเข้ามาเลยจิตมาเราสุดท้ายดับตัวเลยจิตเราแกมุนธรรมะเราดีกว่าสิ่งเช่นมาจิตยุทธ์ตอนนี้มุกุธรรมะเราดีเลยจิตุจิมาเลยมุกุธรรมะเลยจิตุจิเนี่ยเข้าตอนนี้จิตุจิเนี่ยผู้เสด็จจิตุจิเนี่ยพายุเรื่องสุดไอ้ยาเสด็จยาที่บ้านเราเสด็จเลยรู้ว่าจะดูเสด็จตรงนี้ก่อน ไว้ที่บีเดจิตุเดียวเสียเราไม่เยอะอยู่ไหมจันทร์ว่าอ้าวเราอย่างนี้มาแบบนี้มาจิตุจิมาเจ้าจนรู้ว่าเอ๊ะเขาไม่จำว่า
年底就你们说对吧？哎，哎呦，这都三年都加了，这个大家都是人家有钱的，是不是？那他们在辛苦年底的嘛，那都年底嘛，那他们是过度年底，那他们那些年纪，谁也不要去干过苦。然后他妈的，如果遇到交代的困难，他妈的工作、工作、工作、工作，你咋他妈特别不要去干？文家的有你超表弟，三年没看到你去把交。这里家烧了多少米七八角？哪里哪里？在哪里边？你在你在他妈的边呢？人家是干官家务的，某部门的某个都办金巴拉的，你要也不要的，叫多少？金巴比多少嘛？七八角？然后再说这些姑娘，没事的，再安利嘛，你一来多年轻，把他妈的，他妈的。不然人家在一个年嘛，一年一年，永远住地下钱不会堵来呗。啊，对，十九年嘛，都在那边。那么的，过年增加不差，每到年份，早点过来就弄些钱，弄些红包。弄些红包过年，买些那些奶嘛。弄些红包过年，买些那些奶嘛。一百拉，多少年纪？他妈的，他妈人的，不然人家在一个年一年，永远。朱迪亚斯干过几部嘞？那在十超年嘛，都肯定对。那么吧，婚礼增加不差，遇到不是人家找我那边洗白的。还有，还比如说现在么边，现在他妈怎么样？农业工作业都得人家呀。现在这家增加不差，比如那那遇到你去把交没？是应该增加五点八点元，你妈的爷爷嘛？他妈让你给他增加不少几百多。叫大家工作，他妈的，你第二步你搞的，你打住你啊，阿罗的，我真的呀，咱们先打照片，咱们这里都是小朋友打路上，跟新疆的交，先打这里，他妈呀，这里他妈的，人路边边路边边，那边先打路，我里边路，伢子伢家把地都交，咱们先打这里，地都交的，你牛多，你阿弟，这路上你牛嘛呀？怎么了？两个你比到，上校比较独步独步，也不大，他那也就上校没啥的，阿龙不弄啥的嘛，三大弟，组长比大，副大爷这种，两个怎么了？你这种也不嘛的，不这种，你也不咋，将来你就不拉倒，怎么样子？他那也三样，他那也三样，是应该先天的家人，你工作啊，把的比阿龙家嘛强大家嘛。阿弥陀佛。Hello， 先跟着马瑞的包括一大张来的，我跟他的，他干嘛？他给他的妈妈的早餐吃了，前天的那个无奈的没办呀，他特别接受的希望的心，三个月，看那谁谁阿呀。我讲闽南的蒙阳不行，先讲到他他妈人的蒙古人，他将来怎样也听不进他一讲就。但看到爸爸他们他那生日呀，他妈给他个不是难一点事儿啊。因为你爸他他那就个叫，他妈人的那一块就是要变成嘛，你讲就我往那个他，你家亲戚没完，有的里面上小船还跑的飞呀。朋友，这里啊，这里啊，他妈人的，他妈比那也也是。Marani bidang sunya, kalau moga malam moyo amuse yang kau tanggah cawatan ni, tuan pemula tanah juga de tiba lasio jamai terus tanah saya kau nampil jama, mana sura, kau ni jumpa tanah sabiba jamai sabiba.我们也不理解，接受信就来批判的。我们也，咱们那也，得对照一下三点的那样来批判的。我们也不会在这样的面呢，不理解的情感里来批判的。那了，咱们不就说，哎呀呀，来嘛，交就算是，情感嘛呀，交完没有嘛，我就说，这马上的也干的。马拉的蘑菇，他爹在那个在外头那几，什么一堆，就算你给他，那他们得干的，那他们实现的，马上就得，
ောင်မြင်သေးဘူးအကြောင်းကျူးတယ်တခါရန်ကုန်ကနေလို့မလေးအရင်မူကြီးတင်ပြသွားတယ်ဝင်းတို့ဒီစကိုင်းနဲ့မန္တလေးချအနောက်ဘက်မြို့နယ်ဝင်းတို့ကတော်ကြီးတဲ့အလုံးမတန်တမန်ကြီးမှလာတယ်ဒီပေါ်အတော်ဆိုရင်2005ခုနှစ်လောက်ရှိပါတယ်မလောက်အတော်ချက်တော့ကအတွင်းမူကြီးဥစားတုံးလို့အစာရည်အားဖြင့်ဒကာကြီးများဥစားအောင်ပြီးတော့မှအဲ့ဒီရှက်ကလေးကျွန်းပြီးတော့မှရှိနေတယ်ဆယ်လေးကျွန်းဘုံမကျွာဟောင်းဒီပေါ့အဲ့ဒီမျိုးကို62တိုင်းနဲ့ဒကာကြီးကျူစားအောင်ရရှိတယ်အဲ့အရာရဲမှာအချိန်တန်မှရတယ်ဟာအချိန်တန်မှဖြစ်တယ်ဟာဘုရားဒီကလေးဒီအဲ့ဒီမျိုးဘာမှလုပ်မဖြစ်အဲ့အရာအဲ့ဒါနားလည်တယ်အကြောင်းကျူသိနားလည်တယ်နာလေသူရဲ့နောက်ကနေစတူတောင်ခဲ့တဲ့မုံရွာဆိုရှင်ထောင်း6ကျမှာကိုလိုနေစတင်လာမှာအကောင်းဆုံးဆိုရင်ဒီကနေ့အိုင်ကောင်းကဆွဆွအောင်နေပါလိမ့်မယ်။အမှန်တရားကကောင်းကောင်းလာ။အဲ့ဒီနေမှာတော့ကဲရှိနေမယ်။ဒါအကြောင်းကျိုးကတိတ်ညုံတာဘာလို့လဲ။မန္တလေးတိုင်းအစိုးရအရင်အစိုးရကလက်ရှိအစိုးရကဘုန်းကြီးတို့ပုံမှာအများကြီးဓမ္မရည်တားဆောင်မှာအများကြီးကြားတယ်အများကြီးကိုကြတယ်အများကြီးပတ်လို့ကြတယ်အများကြီးစောင့်ရှောက်ကြတယ်အဲ့ဒီဂျာလေးကကိုအဲ့ဒီနေရာမှာတာနာပြုလုပ်တာလုပ်ခုရမလုပ်နိုင်သေးဘူးပေါ့နော်အဲ့လိုမျိုးဒါအကြောင်းကျူးလေးပေါ့ဘုဖွေတို့ဒီအာမြင့်ငယ်စာဝတ်မြင့်ငယ်ကြီးဇီဇာကျောင်းမြတ်ပြာကျောင်းစသည်အပြင်အကြောင်းလိုက်ဒီ၃ခုရဲ့တကယ်တာပြီးကနေရာမှာရှေ့ဆော်ပြားကြီးများရဲ့အဋ္ဌဒါကျောင်းလို့ပြောမလားမသိဘူးအဲ့ဒီနေရာမှာသားနာကလာတော့ပြန်ပြီးထုံကားပြီးတော့ဆောင်ရွက်ကိုရရှိဘုန်းကြီးမကြိုးစားတာဘုန်းကြီးတွေ့ရမူနေကြိုးစားတာဘုန်းကြီးကြိုးစားတာဘုန်းကြီးဥက္ကဋ္ဌဉာဏ်ဝင်ဉာဏ်မှရအရာနိုင်ငံချောင်းစိတ်ကူးသွားနေရလို့ဒီခန္ဓာကြီးတက်ဖို့အားခဲကြနေတယ်ပဲဉာဏ်မှရအရာနိုင်ငံကြီးဥက္ကဋ္ဌဉာဏ်တက်ရောက်လာဖြစ်သွားတယ်နိုင်ငံချောင်းစိတ်ကူးနေရတယ်ကောင်းပြီအဲ့တော့ဒီအခုဒီလာခကြီးအချင်းမှပြေးလိုက်တယ်ဆိုတော့ကြောင်းဒီတခြားအများရှိပါတယ်ဘုန်းကြီးတို့ဒီသာရကတော့မုန်နေမောင်မဲနမလန်စာဒီအတူတူတီဘောဘုန်းကြီးများကြီးရှက်နေတခြားတော့ချိုးများကြီးလုပ်လို့များကြီးလုပ်ကတော့ချိုးဆိုတော့ဘုန်းကြီးရဲ့တကယ်ကျေးဇူးရှင်မျိုးတော်တွေပါနောက်ပြီးတော့တောင်ချီဘုန်းကြီးများကြီးချိုးစားနေကြတယ်ကိုယ်အဲ့နေရာမှာဒါနဲ့ဘုန်းကြီးရဲ့တကယ်တာဝန်ပြုချက်တွေတာဒါပေမဲ့ဓမ္မရည်ကချိုးစားကြရင်အချိန်မတန်သေးတော့လေနေရာရှိတယ်ပေါ့နော်လုံးဝလုံးနေကြတယ်ပေါ့ဆုံးလို့ကျတာအရာရာအချိန်တန်မှဖြစ်တယ်ဆိုတာကိုလို့တော်ပါမယ်နားလည်စင်ပါလေပြီးတော့ဒီနေရာမှာအခုတရားနာနေတဲ့ဌာနကြီးကိုရရှိရတဲ့ဘုန်းကြီးတို့စူးစမ်းကြတာအာဒကာကြီးဒုတိယဥက္ကဋ္ဌကြီးဖြစ်တဲ့ဦးဝင်းနိုင်အပါဝင်ပြီးတော့ဘုန်းကြီးတို့တာနာရအချမ်းကြီးအာဒကာကြတော့အမှုကြီးတော်စားတယ်ပေါ့နော်ဘုန်းကြီးတို့အများကြီးတွင်တင်အများကြီးများများတခါကြီးနေတယ်ဝမ်းမောပြီးတော့မှတာနာမီရှာခဲ့တာ10နှစ်ကြာလေဒီဒီဒီအာခုပြနေရပါဥကရရလည်းကျူလာရှာပြီးဒီနေ့နဲ့ကြောက်သွားဒီကြားထဲမှာလည်းပဲဘုန်းကတည်းကလင်ခံရတာတန်ခါးနဲ့ရှိသေးတယ်ရှိသေးတယ်လင်ခံရသေးတယ်ဘုန်းကပြန်မောင်းကုန်လာတိတယ်မလားသူကအာနားလည်းတော့တော်တယ်ဥကရရကဲလို့တာတယ်အဲ့ဒါဟိုညနေတကူတည်းမှာတော့အစိုးရပဲမြေကြီးလက်ကျုပ်တော့တကယ်ဆိုရပါမြေကြီးမှမသိဘူးမြေကြိုက်တယ်ဆိုတော့နေကလောက်တော့ရှိမှာပါမြို့လည်းတော့ဆိုတော့တိန်းလုံးတောင်နဲ့တက်900ပြည့်ပေးပြတာပေးတော့မှဘသူမှလည်းတိုင်မနေမှာကောက်900ပြည့်ပေးတာပေးပြီးတဲ့အခါကျတော့အင်္ဂလန်ရောက်သွားရောဟိုကတည်းကအင်္ဂလန်သွားလို့ရှိတယ်တော့အချင်းတွေကလမ်းကြောက်ရတယ်ဥတ္တရတန်ကရှင်မရတယ်ဟိုလူရှင်မရတယ်ဟိုသူတို့မြေကြီးချီးဟိုပါညာပြောနေပြီဗျာအဘလုံးလည်းဗျာအေးကအင်္ဂလန်ကပြန်လာတဲ့အခါကျတော့လုတ်ကြလာတော့ဆိုတော့မှအကြလားဥက္ကရာကြီးနိုင်ဦးနော်နိုင်ကြီးဦးနိုင်နိုင်ကြီးကတမောင်ဒုတိယဥက္ကရာကြီးဦးနိုင်ကွန်ပျူတာကြီးတွေခေါ်တော့မှကဲဘာမြေတို့ပိုင်ဆိုင်ပြကြစို့ဆိုတော့အစိုးရကြီးပြောဆိုရည်ဒီတော့အဲ့နဘုရားလားဒီမိုက်သားဘုရားနောက်ဆုံးကြတော့ကဲပါကြီးတန်းဖိုင်တမောင်ဦးကြီးတော့ဘုန်းပါပါတယ်မဟုတ်တော့တော့တမောင်အလမတန်ပါတော့ကြီးကြီးမာလာပါပဲအဲဒါအဲဒီအောင်လို့ဒီကိုရီအများကြီးအတူပါဘာဘာ
ဟိုဝန်ထမ်းတော့ကဲပါရေနေထားတော့ရှိနေပြီဟာဒါတော့ပဲဖြစ်မှာလည်းပြားတယ်ဒါနဲ့အစိုးရကိုကမြေပိုင်ရှင်တွေကိုကိုရမတနက်စားအကြီးကြီးနေဥပဒေနဲ့ဥစားအောင်ပုံမှာအကုန်လုံးပြောလို့မှာဂိုင်းတာတော့ဒါမှမဖြစ်တဲ့အဲ့တော့ဒီတာနာငွေလေးတွေကတော့ချွေးနေစားတဲ့ရှာတာလားဆိုတော့ကဲတခါကြီးတို့သူကတော့ ဒီမူရီတာနာငွေပြန်ဖြစ်ချင်တာကလွေးရင်ကျန်တဲ့လူတို့မျိုးတွေကလည်းဒါတော့ဆိုတော့အဲ့လိုလေးပြောလို့ကြောက်မှတ်သွားကျန်တဲ့ကတော့ကျုပ်ကမတော်လို့လည်းကြာသူ့တွေရတော့ဝေလို့နေတော့အားကြတော့မှာဘာကြီးတန်းတော့ကတော့ကြောက်ကြတော့ပါပဲဒါပေမဲ့အဲ့ဒီလိုနိုင်တော့နောက်ကြိုက်လို့စပြရမှာနော်ဒါဦးနိုင်တော့ကတော့ကြောက်ကြတော့အားကြတော့ကန်ခင်များတော့ဟမ်တလားအတွင်းနှစ်လားအတွင်းဟမ်ဒီတိတ်ကိုနေရာပေးရင်ပေ
ပြည်စပ်တော်သားတွေကတက္ကသနာအများကြီးတက်သွားတယ်ဒါပါဒီခွန်ကြီးရဲ့အာဏာတရားတိုင်းတွေကျူးစားအထုံးပေါ့နော်ဆိုလို့ကျင်တာအခုလိုညီလာခံကြီးတွေချိမှတ်ပေးတဲ့အခါကျတော့မောကုံမြို့ရဲ့အခက်အခဲကျူးစားအထုံးတောင်ပါမြို့ရဲ့အခက်အခဲကျူးစားအထုံးမန္တလေးမြို့ရဲ့အခက်အခဲကျူးစားအထုံးရပ်တည်ချက်အောင်မြင်နေမှုဆက်လက်သွားမယ်လို့ငါစီနေအားလုံးကိုလွှင့်လွှင့်ထွေးပေးအားလုံးဒီကိုညာချတယ်နောက်ရောက်လည်းမိသားစ
ဟောငါတို့မောင်နှံတို့လည်းမဟုတ်ပါလားစသည်အပြင်ဒုမှာဂရုကြီးတဏ္ဍာကတိုင်းကဂရုကြီးอ่ะစိတ်တမောင်ကြီးမှန်းကျင်ပြန်လာပါလားဓမ္မရတိမိသားစုရဲ့ဂရုကြီးอ่ะတဲကြီးကျဲခန္ဓာပါလားဆိုတော့ကုကုကလည်းလေးစားလာတယ်ကိုယ့်ရဲ့ပုံမှန်ကိုလည်းလေးစားလာတယ်ကိုယ့်ရဲ့မိသားစုဂရုကြီးကိုလည်းပဲတန်ဖိုးထားလေးစားမျက်လျက်ကောင်းမှန်းနဲ့သိလာတယ်ဟောငါတို့အင်းအားနေခဲ့ပါမှာငါတို့ကိုဘာမှမပ
င်မှာများကြီးရှိနေပါလားဆိုတာကိုဒါအလုံးနားလည်သိရှိသဘောပေါက်ပြီးတော့မှရှေ့ရှောက်ဘုန်းကြီးတို့ရဲ့ဓမ္မတော်ကိုမိသားစုစတဲ့နဲ့စိုးတက်ပြီးကောင်းတိုင်ပေါ့အဲ့တော့စေရဲ့အထက်ကအမြဆိုလို့ပေါ့နော်ဒါမျိုးကိုညင်ညင်နိုင်နိုင်တိုင်နိုင်နေနေလေဒါဘယ်လိုနစ်စင်လည်းပဲမိသားစုဖြစ်ဖြစ်ပါနဲ့ညတစ်နှစ်ချားရင်လည်းဖြစ်ချင်းဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ဒါနောက်ဘိမှန်တော်ကြီးရေဇက်သွန်းချចောင်းတို့ပူဇာအယူတော်မင်္ဂလာဘောကြီးတို့လည်းကြီးကျယ်ခမ်းနားစွာပဲအခုလိုပဲဆက်လက်ပြီးတော့မှကြိုးစားဆောင်တော်မှာဖြစ်ပါလေအဲ့ဒီကြိုင်လည်းပဲနီလာတန်နဲ့အခုလိုပဲပြတ်ပတ်ပြီးတော့ဘုန်းကြီးတို့ကြိုးစားဆောင်ရွက်သွားကြမှာဖြစ်ပါလေအဲ့ကြတော့ဒီမှာအခုဘုန်းကြီးရဲ့အတက်တည်းများကျေးဇူးရှိမှာပြရတဲ့အမေမာတို့အမေလာတို့အပါအဝင်အမေကြီးတွေမတည်တဲ့အောင်ဆောင်ပေးနော်တတိယအကြိမ်နီလာဂန်ကြီးကိုဟလာဥစ္စာသူတို့နဲ့ဒီနိုင်ငံတို့နဲ့ဟလာရေတနင်္ဂနွေမှလာကြမယ်ဒီကနေ့တရားမှလာကြဓမ္မနာမိသားစုနဲ့ဒီအမေတွေနဲ့လက်တွဲပြီးတော့ကိုယ်ဆက်လက်ပြီးတော့တာဝန်ပြုချင်ပါသေးတယ်။ဟုတ်လားနော်အားလုံးအခုတော့မမတို့လည်းဒီလိုအခက်အခဲတွေအားလုံးကိုလည်းအာဆင်းရဲကနာဒုတိယအပေါ်တွေရဲ့ဓမ္မနာရံဓမ္မနာဒီဥက္ကဋ္ဌနိုင်ငံလည်းတာဝန်ပြုပါပြီ။ဘုံဘုံလည်းထပ်ပြီးတာဝန်ပါလေ။ဘုံဘုံတာမိသားစုကအာတတ်မှတ်ထားတဲ့အတိုင်းအတာအရဆိုဘုန်းကြီးတို့ကဒီမှာပရိသတ်ထောက်ရှိစေတဲ့အလုံးအစုံပြီးတာကဆင်းရဲပစ်တဲ့နှုန်းကတော့20လို့ဆင်းပစ်တယ်တကယ်ရောက်တာ50ဆင်းပစ်နှုန်းက30ဆင်းပစ်တကယ်ရောက်တာ50 90အဲ့လိုကြီးဆိုတော့ဆင်းကလိုအပ်တာတည်းအများကြီးဆိုတော့ဘုန်းကြီးဒီမှာတကယ်ဆင်းဝင်လာတာက1000ကျော်လေးဝင်သွားတယ်တကယ်ရောက်တာ1500ကျော်လေးဆိုတော့ဒီမှာဘလုံးမှမဆက်နိုင်တဲ့အတွက်ကြောင့်အပြင်မှာအချို့300ကျော်လောက်တည်400လောက်နေပါအပြင်မှာတဲခုလိုက်ရတာဖြစ်ပါတယ်နောက်ပြီးဒီမှာလည်းရှိနေတဲ့တဲနေရတဲ့ပုံစံတွေတချို့ဘုန်းကြီးတို့လေးလဆောင်ရတတိယအစားမှာမပြီးသေးပါဘူးတချို့တကားတွေတော့မတရားဆက်ဒါလည်းမပင်မမညွန်းရမညင်းမညွန်းပဲနဲ့အပြေရအောင်ပြတ်တော့ပါလေနော်အဲ့တော့မညင်းမညွန်းပဲနဲ့တို့တက်တန်ဝန်နဲ့နေတိုင်းမိကြတဲ့အတွက်လည်းဘုန်းကြီးများကြီးကျေးဇူးနဲ့တင်ပါတယ်လေးလေးလေးဆောင်လည်းကုန်လည်းကုန်ပါတယ်နောက်ဒီဝိမာန်တော်ကြီးရဲ့ကိုယ်ဝဲအခမ်းအနားကြီးကြာလို့ရှိရင်တော့ဝိမာန်တော်ကြီးကကြောက်လို့ပူစားပွင့်မှကြာရင်တော့တတော်ကိုပြပြဆုံဆုံမြတ်မြတ်တတ်တာလေးနဲ့တတော်အောင်အောင်မြင်မြင်ဝါဝါဆွဆွဖြစ်တည်နေလိမ့်မယ်လို့လည်းဘုန်းကြီးယုံကြည်ပါလေပြီးတော့မနေ့ပြန်မှာအခမ်းအနားမှာဘုန်းကြီးရဲ့ရန်ကုန်တိုင်းအစိုးရအကြီးကြီးဖြစ်တော့ဝန်ကြီးချုပ်ကြီးကိုရာတဲ့ဖွင့်ပွဲရောဂျယ်နာဘုန်းကြီးတို့ဆင်္ကလာအခမ်းအနားတွေအားလုံးကိုတက်ရောက်ကြ
တယောက်ကမှာဖြစ်ပါတယ်။ဒါကြောင့်ကအစိုးရအဖွဲ့သားတွေတော့မအောင်ဆောင်တော့တယောက်ကမှာဖြစ်တဲ့အတွက်ကြောင့်သူတမန်တော်ဒီနာဇုညာအာလုံးကစစ်စီလုံးလုံးညင်ညင်ညွတ်နဲ့ဒါပေလို့ဒီတမန်တော်ဒီမင်းများတို့ဒီကတာတင်းတင်းတန်းများရောအာလုံးကလမ်းပြဝဲရာတခြားမှာအကျိုးဆုံးပြကြပါတယ်။ဒါပေလို့ဒီဒါပေလို့ချက်မြအာလုံးကိုပြပြထားမှာတိထားအောင်နော်။မနေ့ပြန်အခမ်းအနားအစီအစဉ်ကြီးဒီ ဝင်ကြီးချုပ်ကြီးတို့ကနိုင်ငံတော်ကမဟာနိုင်ကဆရာပြကြီးများခုနှစ်နိုင်ဝဲတူတီမှာရောက်ရှိလာတာဖြစ်ပါတယ်။အဲ့တော့ရောက်ရှိလာပြီးလို့ရှိရင်ဘုရားနိုင်ကချုပ်ကြောင်းဆောင်ရအောင်ထမအာနိုင်ငံတော်ကမဟာနိုင်ကဆရာပြကြီးများဟာဝင်ကြီးချုပ်ကြီးဦးဆောင်တော့ရောင်းတိုက်ဆရာအကြီးကျယ်များကနေတော့မှာကာလဝတ်ပြီးမှာဖြစ်ပါတယ်။အဲ့တော့ကာလဝတ်ပြီးတာနဲ့တပြိုင်နက်တည်းအဲ့တော့ကာလဝတ်ပြီးမ
ยาชีปีเนาะมัน
လွယ်ကြပါစေနဲ့ဘယ်နေရာထိုင်ရမယ်ဆိုတာထက်မိမိအဲ့ဒီတောင်းဝကြတဲ့နေရာမှာဥမာအမန်လေးဆိုရင်မန်လေးအဲ့ဒီကိုကြမယ်တောင်းဝကြမယ်နေရာလေးဒီမှာမန်လေးကိုဆူလိုက်အဲ့လိုနေတာလေးပါအတောင်းမှာနေရာတောင်းဝကြမယ်တောင်းဝကြတဲ့ပတ်တိုင်းမှာဝင်ချင်ပါပဲနေရာရအောင်ကြိုးစားပြီးတော့နေရာယူပေးပါဟုတ်ပြီနော်ပြီးတဲ့အခါကျအဲ့ဒီလွတ်တဲ့နေရာဒီမှာမြန်ကိုဘုန်းကြီးတို့ရဲ့ရန်ကုန်ကဓမ္မရတနိပါဒကုသရတနာအသိကြီးတွေရန်ကုန်ကဓမ္မရတနိပါဒကုသရတနာအသိဝင်လူရှင်များရန်ကုန်ကမြန်မာအခမ်းလူရှင်များအစကြီးအပြင်အားဒီအကြီးကျယ်တော်ဒီတောင်ရှိတဲ့ပုဂ္ဂိုလ်များနဲ့လူရှင်များကနေရာအသိကြီးယူကြမှာဖြစ်ပါလေဒါကြောင့်ဓမ္မရှိသူကအကြီးကျယ်များမဟုတ်ဘူးမှာစတင်မှာတိတ်တိတ်သွားတဲ့လမ်းတစ်ချက်ပေါ်တော့ဘုန်းကြီးတို့ရဲ့မောကုမန်လေးမောင်ရုစေရံတောင်းတာဓမ္မရန်တီမိသားစုများအားလုံးကနန်းပေးပြီးဝေယကံဒီဓမ္မအားလုံးနိုင်ငံတော်ကမှာဆိုတော့ပြည်ကြီးများလည်းကြားရပြီးကြားတဲ့အတွက်ကြောင့်မလို့နိုင်ငံတော်အကြီးအကဲများလည်းပါဝင်နေတယ်ဖြစ်တော့ကြောင့်ဆရာတော်တန်ခါတော်တက္ကတော်ဒေယံကင်းပါစေကိုစင်ရဲ့ချင်းကင်းပါစေစေစင်ရဲ့ချင်းကင်းပါစေအစမရတဲ့တပ်ပေါ်နော်အဲ့ဒီမှာရှိမှာပါပါမယ်ဆရာတော်ဘာနာတော်တက္ကတော်ဟောတက္ကတော်တက္ကတော်ကြီးကြီးပါလို့တက္ကတော်လို့ပြောတာဟုတ်လားနော်တက္ကတော်ဆရာတော်ဘာနာတော်တက္ကတော်ဘေးရန်ကင်းပါစေစေစင်Oh.
Alam, ini ya tadi, no? Ya, kita kami tunggu kota ini. Kau nak naik tu lah, eh? Kau nak naik tu lah, kau cakap.
สำหรับการขอ